င်္ဂလာပါရှင်။မော်ဝီကျောင်းတော်ရန်နေကြိုဆိုလိုက်ပါတယ်။ဒီချန်နယ်ကနေပရိသတ်များအတွက်ဇလံကောင်းများစွာတင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စာရေးဆရာမရှားရဲ့ပါတီတက်တနန်းတော်စီစဉ်တူရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာပါ။ဇလံလေးမစတင်ရက်မှာတော့ကျမတို့ရဲ့ channel ကို like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။လူတွေကပြောကြတယ်။မနှက်ခင်းတွေကတိတ်လှပပါတဲ့။မနှက်ခင်းတွေကအာရင်သစ်တွေကိုမွေးဖွားပေးတဲ့။မနှက်ခင်းတွေကကောင်းခြင်းမင်္ဂလာတွေကိုယူဆောင်လာပါတဲ့။ဒီစကားတွေကမှုံအတွက်တော့တိတ်ကိုမှားယွင်းခဲ့တယ်။မှုံမကြီးခုထိမထသေးဘူးလား။ငါចောင်းသွားရုံမေငါဖနဲ့ယူလာခဲ့စမ်းကျဲလောင်စူးရှားရဲ့အတန်းနဲ့အော်ဟစ်လိုက်တဲ့အမရာရဲ့အတန်းကိုကြားလိုက်ရတယ်ဒီလိုမနှက်ခင်းတိုင်းကျဲလောင်စွာကြားနေရတဲ့အမရာရဲ့အတန်းနဲ့ညံ့ညံ့ကင်းဝေးရှားပါစေလို့မုံတယောက်ရှင်ထဲကနေကြိတ်ဆုတောင်းမိတယ်အမရာမုံပေါ်မှာတိတ်ကိုနိုင်စားလွန်းနေအမရာရဲ့အတန်းကြောင့်မုံအခန်းထဲကနေခတ်တုတ်တုတ်ထွက်ခဲ့ပြီးတံပိုးကြီးဖနဲ့တွေအစီအစီတင်ထားတဲ့ဖနဲ့စင်ဟာအနီရောက်ဖနဲ့လှလှလေးတရံကိုအမရာတွင်မှုံယူပေးလိုက်တယ်အမရာမှုန့်ချပေးတဲ့ဖနက်ကိုဟန်ချီချီစီးရင်အော်နေလေကြောင်းသွားဖို့ပြင်ပြီးရောငါကားနဲ့မလိုက်နဲ့တော့ကို့ဘာသာလမ်းလျှောက်သွားငါနေနဲ့အတူကားမစီးနိုင်ဘူးအမရာအဲ့လိုပြောပြီးမှုန့်ရှိရနေကြိုးပွလွယ်အိလွယ်ပြီးတော့ကားပေါ်တယောက်မှရှိတဲ့ကားထံလျှောက်သွားတယ်တကယ်တော့အမရာနဲ့မှုန့်ပကြီးတို့ကအလေတန်းကြောင်းသူတွေအမရာနဲ့မှုန့်ကအပူစတာဘီမြို့ရဲ့နိုင်ငံတကာအဆင့်မီအလေတန်းကြောင်းမှပညာသင်ယူနေကြတာအမရာနဲ့မှုန့်ကUAE နိုင်ငံအပူစတာဘီမြို့မှာရုံးဆိုင်တဲ့မြန်မာနိုင်ငံတန်မကြီးရဲ့သမီးတွေအားလုံးကအမရာနဲ့မှုန့်ပကြီးကိုညီမလို့ထင်ကြတယ်။တကယ်တော့မှုန့်နဲ့အမရာညီမမဟုတ်ပါဘူး။မှုန့်ကိုအမရာရဲ့အဖေတန်မကြီးဦးတင်မောကစောင့်ရှောက်ကြွေးမွေးထားတာ။မှုန့်မှတ်မိသလောက်မှုန့်ကအမေဒေါခင်စင့်သားရှိတယ်။မှုန့်တို့ကမြန်မာပြည်အလေပိုင်းရဇီရောလို့ခေါ်တဲ့တောရွာလေးမှာနေထိုင်ကြတယ်။ဒါပေမဲ့မှုန့်နဲ့မမီဒေါခင်စင့်တို့ကတရွာလုံးမှာရှိတဲ့ဘသူနဲ့မှအဆက်အဆက်မလုပ်ဘဲနဲ့ရွာအပြင်ဘက်မှာရှိတဲ့နှစ်ဆောင်ပြိုင်အိမ်တစ်လုံးမှာသာနေကြတယ်။မမီတော်ခင်စင်ကမမီကအိမ်ဝိုင်းထဲကနေအပြင်ကိုထွက်ခဲ့တယ်။မမီကခြံထဲမှာကစုံချင်မောင်၊ဘူခယံ၊တခွာ၊သီးနှံမျိုးစုံစိုက်ပျိုးထားပြီးတော့ခြံပြင်တော်ဈေးဝယ်မထွက်ဘူး။မမီက12လရှာသည်လက်ရှိအိမ်ကြီးထမိန်ခက်ရှိချီဝစ်စင်ထားပြီးခြေအိတ်လက်အိတ်တွေကိုလည်းအမြဲစွထားတတ်တယ်။တရွာလုံးနဲ့အဆက်ဆက်နေပါလာတဲ့ဘာပွဲလဲတပင်အခန်းအောက်မှာတွားလိမရှိတဲ့မိမိအကြောင်းအတင်းပြင်းပေါင်းစုံရွာရဲလူတွေပြောကြတယ်။မှုန့်တယောက်သာရွာမူလာတန်းလိုကျောင်းလေးကိုနေ့စဉ်တွားပြီးကျောင်းတက်ရတယ်။မိမိကမှုန့်ကိုကျောင်းလိုက်ပို့ရဲဆိုတာတခါမှမရှိခဲ့ဘူး။သူများမိဘတွေလိုကျောင်းလိုက်ပို့ပေးဖို့မှုန့်ပူဆိုင်လေးလက်မခံတဲ့ပြင်ဒေါသနဲ့အုံငေါချင်းမှခံရတတ်တယ်။မှုန့်အသက်9နှစ်ခန့်မှုန့်တို့အိမ်ကိုအမရာရဲ့အဖေဦးတင်မောပထမဆုံးရောက်ခဲ့တယ်။ဦးတင်မောနဲ့မိမိကမိဟောင်းဆွေအောင်တွေဖြစ်ရန်ရှိပြီးတော့အလွန်ခင်မင်ရင်းနှီးကြပုံပေါ်တယ်။သူတို့နှစ်ဦးစကားတန်ကြာပြောပြီးတဲ့နောက်မိမိကမှုန့်ကိုဥတင်မော်လက်ထဲတခါလေးလိုက်သွားဖို့ထည့်ပေးလိုက်တော့တယ်။သမီးဒီဦးဦးနဲ့လိုက်သွားရမယ်။ဒီဦးဦးပြောတာတွေနားထောင်ရမယ်နော်။ဒီလိုနဲ့မှုန့်တယောက်ဥတင်မော်ရဲ့အိမ်ကိုလိုက်ပါလာရတယ်။မိမိသူမကိုဘာကြောင့်ဥတင်မော်နဲ့ထည့်ပေးလိုက်လဲမှုန့်မစင်းစားတတ်ဘူး။မှုန့်မသွားချင်ပါဘူးလို့ငိုယိုပြောတာတော့မိမိကဂရုမစိုက်ပဲဥတင်မော်ထံအတင်းထိုးထည့်ပေးတယ်။ငါနေအမေမဟုတ်တော့ငါစီဘဲတော့မှပြန်မလာနဲ့ကိုတိမော်နဲ့ပဲနေနေရမယ်တင်းမှာခက်ထန်တဲ့မျက်နှာထားနဲ့ပြောလိုက်တဲ့မိမိရဲ့စကားတန်တွေကခုချိန်ထိမှုန့်စိတ်တရားမထွက်ဘူးသစိမ့်တယောက်ကိုကို့သားသမီးပေးပြအောင်မိမိကဘာရီဖြစ်နေရတာလဲမှုန့်ဟောဘာရီများမိမိအပေါ်မှာအမားလုံးမိခဲ့လို့လဲရန်ကုန်မြို့မှာရှိတဲ့ဦးတင်မော်အိမ်ကိုမှုန့်ရောက်တော့မှုန့်နဲ့အရွယ်သူအမရာဆိုတဲ့ဦးတင်မော်ရဲ့သမီးတယောက်လည်းရှိနေတယ်အမရာဦးတင်မော်နဲ့ဇနီးဒေါ်နွေနီနဲ့တို့ရဲ့သမီးဖြစ်ပြီးတော့ဒေါ်နွေနီကသူ့သမီးကိုအလွန်အလိုလိုက်ထားတယ်။မှုန့်ရောက်လာတော့ဦးတင်နွေနဲ့ဒေါ်နွေနီတို့အကြီးကျယ်ရှမ်းဖြစ်တယ်။နောက်ဆုံးဒေါ်နွေနီကအလျှော့ပေးပြီးရံပွဲကိုကြည်အေးလိုက်ရတယ်။အမရာရဲ့မိခင်ဒေါ်နွေနီကမှုန့်ကိုသိပ်မကြည်နဲ့သဘောမကျလာဘူး။မှုန့်တွေပေးထားတဲ့အခန်းကိုဦးတင်မော်ကလိုက်ပို့ရင်သမီးခုချိန်ရစပြီးသမီးဦးတို့နဲ့နေရမယ်။သမီးကိုသမီးမမီစီရနေဦးကအပီးပိုင်မွေးစားလိုက်ပြီးဦးကိုဖေဖေလို့ခေါ်ရမယ်နော်မောင်ကဦးတင်မော်စကားကိုကြားရတော့ဝမ်းနေရမှလားဝမ်းသာရမှလားမသိရဲ့ခံစားချက်ချို့ရင်းနေစုံနေဝင်ရောက်လာတယ်မောင်ရဲ့မျိုးဝန်းနက်နက်လေးတဲ့မျက်ရည်တွေရှစ်တိုင်းလာရပြီမဲ့ပားပြင်ထက်ကိုစီးကြမလားထိမ့်သိမ့်ထားခဲ့ရတယ်လူကြီးတယောက်ဖြစ်တဲ့ဦးတင်မော်ရဲ့စကားကိုမောင်ကောင်းတာညိတ်ပြလိုက်မိတယ်ဦးတင်မော်ကမောင်ရဲ့စံနေတွေကိုခက်ပွားပွားထိုးဖွှားရင်းတမိလေးကလိမ်မာသားပဲ
အဲ့ချိန်သူမတို့အခန်းရှိကိုမုံနဲ့ရွှဲတို့ကောင်မလေးတယောက်ရောက်လာတယ်။အဲ့ကောင်မလေးကအမရာပြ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 န်ရောက်ပြီလား။ဟင်။ तू ကဘာတူလဲပြပြ။အဲ့ကောင်မလေးကိုကြည့်ပြီးဦးတင်မောကနှိမ့်ချိုက်စွာရီမောရင်းတမိမရာလာလီတမိကိုပြပြလူတယောက်နဲ့မိတ်ဆက်ပေးရအောင်မေ။ तू ကမှုံပကြီးတဲ့သူ့ကိုပြပြမွေးစားလိုက်တာ။ तू ကလည်းပြပြတမိပဲ။ဒီတော့တမိတို့နှစ်ယောက်ကညီမတော်သွားပြီ။တမိတို့နှစ်ယောက်ချစ်ချစ်ခင်ခင်အတူတူနေရမယ်နော်။အမရာခန်းရွန်းရွန်းအဝတ်စားတွေနဲ့မှုံအထက်အောက်တေးချကြည့်ရင်။ဦး၊ तू ကသမီးနဲ့ညီမတော်ရမှာလား။မတော်ကြမအောင်ပေးဆုပ်ဆုပ်နဲ့။သမီးမရာဒီလိုမပြောရအောင်လေ။ဦးတင်မောအမရာကိုတားလိုက်ပေမဲ့အမရာလက်မခံပဲခြေဆောင်ပြီးထွက်ပြေးသွားတယ်။အမရာနဲ့မှုံရဲ့တွေ့ဆုံမှုကအစတည်းကမညံတက်ခဲ့ဘူး။မှုံအမရာတို့အိမ်ကိုရောက်ပြီးတပတ်ခန့်အကြာတော့ဦးတင်မောက UAE နိုင်ငံအဘူဒါဘီမြို့မှာရှိတဲ့မြန်မာနိုင်ငံတန်ယုံမှာမြမတန်အမတ်ဖြစ်သွားရောက်တောင်းဝင်ထမ်းဆောင်မှုအမိစာထွက်တယ်။ဒါနဲ့ဥတ္တမလူမိသားစုနဲ့အတူမုံမကြီးပါအဘူစတာဘီမြို့ကိုရောက်ခဲ့ရတယ်။အဲ့ဒီမြို့ကိုရောက်စားကျောင်းပညာသင်နိုင်မှုအရေးအမရာမုံမှာအခက်တွေ့ရတယ်။ဘာလို့လဲဆိုတော့မြမပြည်နဲ့မတူတဲ့ဘာသာစကားကွဲပြားတဲ့အဲ့ဒီမြို့မှာမုံနဲ့အမရာတို့ချက်ချင်းကျောင်းတက်ဖို့မလွယ်ဘူး။နှစ်ယောက်သားကျောင်းတစ်နှစ်ခန့်နားလည်ရတယ်။အဲ့ဒီနောက်ဥတ္တမရဲ့အစီအစဉ်နဲ့အင်္ဂလိပ်စကားပြောတဲ့နိုင်ငံတကာကျောင်းတစ်ခုမှာတက်ရောက်ခွင့်ရခဲ့တယ်။အဲ့ဒီကျောင်းတက်ဖို့အရေးကိုလည်းမုံနဲ့အမရာတို့တနေ့ကျောင်းနားရတဲ့အချိန်အိမ်မှာကျူရှင်ဆရာမခေါ်ပြီးတော့အင်္ဂလိပ်စာမနေ့သင်လိုက်ရသေးတယ်။အခုမုံနဲ့အမရာတို့ကအသက်73နှစ်ကျော်ခန့်ရှိပြီးအလဲတန်းကျောင်းသူတွေဖြစ်တယ်။ကျောင်းမှာအင်္ဂလိပ်ဘာသာစကားကိုပဲသုံးနှုန်းသင်ကြားရတယ်။အမရာနဲ့မုံတို့နှစ်ယောက်အတွက်ကျောင်းကိုသွားဖို့ဦးတင်မောကကားတစီထားပေးပေမဲ့အမရာအဲ့ဒီကောင်မုံကိုဘယ်တော့မှမစည်းခိုင်းခဲ့ဘူး။ဒါကြောင့်မုံကကျောင်းအမေဘတ်စကားစီးပြီးတော့သွားရတယ်။မုံဘတ်စကားကိတ်ကိုလမ်းလျှောက်သွားရင်လက်ဆက်တဲ့လေကိုတဝါးရင်ရှူဆိုင်လိုက်တယ်။မိုးမြော်တိုက်တွေအများကြီးနဲ့အပူစတာဘီမျိုးကတိတ်ကိုခန်းနာလွန်းနေ။အဲ့ဒီမျိုးကိုရောက်စားအဲ့ဒီမျိုးရဲ့ခန်းနာထဲဝါမှုတွေကြောင့်မုံတိတ်ကိုပျော်ခဲ့တယ်။ဒါပေမဲ့တန်ယုံဝင်တဲ့မိသားစုမျိုးလို့ကိုတန်ယုံဝင်နေမှာပဲနေရပြီးတော့တိတ်လည်းအပြင်းမထွက်ဖြစ်ပါဘူး။ဒါကြောင့်ရန်ကုန်မှာနေရာနဲ့တိတ်ထူးခြားမှုမရှိဘူးလို့မုံထင်လိုက်မိ။အမရာရဲ့ကျေးဇူးနဲ့ဘတ်စကားစီးပြီးသွားရလို့ညိုတဲ့ဦးတော်မနေ့တိုင်းငေးခွင့်ရခဲ့တယ်။မုံဘတ်စကားရဲ့မှာထိုင်စီရင်ကားပြတင်းရတစ်စင်အပြင်ကိုငေးမောနေခဲ့တယ်။အဲ့ဒီအချိန်ရွှေချတာရီစိန်ခန့်ကားတစ်စီးရဲ့ကားပြတင်းရနေခေါင်းပြူလာတဲ့ချင်းသေးကြီးတစ်ကောင်တွေ့ရတယ်။မုံအဲ့ဒီချင်းသေးကြီးကိုသဘောကျပြီးတော့လေပြန်ငေးကြည့်မိတယ်။ဦးတင်မော်ရဲ့ပြောစကားအရအဘူစတာဘီမြို့နဲ့ဒူဘိုင်းမှာရှိတဲ့မြို့သားတွေကအလွန်ပဲချမ်းသာကြွယ်ဝပြီးတော့လူနေမှုအဆင့်တန်းမြင့်မားကြတယ်တဲ့။မျိုးတော်နှစ်ခုကလူချမ်းသာတွေကချင်းသေးတွေကိုခွေးတွေကြောင်းတွေမွေးတယ်လို့အိမ်မွေးတရိတ်ဆန်ဖြင့်မွေးမြူကြရတယ်။ဒါပြင်ဒူဝိုင်းမျိုးကဆော့ဝိုင်းရှိတ်မူဟာမက်နဲ့သူ့ရဲ့သားတွေဆိုရင်ကားအောင်အောင်ရွှေချပြီးစီးကြရတဲ့။သူတို့တွေကြတော့လေနော်ချမ်းသာခြင်းကအတိုင်းအဆမရှိပါလား။ဟုတ်တော့ဟုတ်ပါတယ်။မုံလို့တော်သူမတယောက်တောင်ရန်ကုန်ခဏတပြုတ်နေခဲ့ရစဉ်ဟာတွေ့ရတဲ့ရန်ကုန်မျိုးတော်ရဲ့ဘတ်စကားတွေကားတွေတိုက်တာအဆောက်အုံတွေကဒီအပူစတာဘီမျိုးနဲ့လားလားမှမသက်ဆိုင်ဘူး။အပူစတာဘီမျိုးတော်ကြီးကနှစ်ထပ်ဘတ်စကားတွေ၊စိန်ခံကားတွေ၊မှုလို့ပေါ့ပေါများလို့နေ။အေးစိန်တန့်ရှင်းတက်ရက်နေတဲ့ဘတ်စကားတွေကလူတိုးစီရတယ်လို့ဘယ်တော့မှမရှိခဲ့ဘူး။တချို့ရဲကားတွေတော့ရွှေချပြီးတော့အလှဆင်ထားကြတယ်။ဦးတင်မောအမရာရဲ့73နှစ်ပြည့်မွေးနေ့တော့မုံအပါဝင်တမိသားစုလုံးခေါ်သွားတဲ့စားတောက်ဆိုင်တစ်ဆိုင်မှာဆိုရင်စားစရာတွေအပေါ်မှာရွှေမှုန့်တွေပြုတ်ထားတယ်။ပကံတွေနဲ့ဇွန်တွေကရွှေအစ်စ်တွေကြီးပဲ။ဒီဆိုင်ကဒူဝိုင်းမျိုးကစော်ပွားရေးရှိတ်မူဟာမရဲ့သားတော်တွေအဘူစတာဘီကိုအလဲပက်လိုက်အမဲလာစားတဲ့ဆိုင်လို့ပြောတယ်။အဘူစတာဘီရဲ့ထိတ်တန်းစားတောက်ဆိုင်တစ်ဆိုင်ပေါ့။အဲ့ဒီမျိုးနဲ့ဒူဘိုင်းပြည်နယ်နှစ်ခုကတိတ်တော်မဝေးလာပါဘူး။အလဲမှာကန္နာရတစ်ခုပဲချားတယ်။မျိုးတော်နှစ်ခုလုံးကရွှေရောင်လွှမ်းနေတဲ့ရွှေမျိုးတော်တွေပေါ့။မုံရဲ့ခြေလန်းတွေကျောင်းဝင်းတွေလှမ်းလာခဲ့တယ်။နေတိုင်းတောင်းနေကြကျောင်းဝင်းတွေရဲ့ပန်းတွေဟာဒီနေ့မှထူးထူးခြားခြားလှပနေရလို့ထင်မိတယ်။ကဲကလေးတွေနားထောင်ကြ။ခုဆီယမတို့ကျောင်းကနေကိုဝင်ပြည်နယ်ဘက်ကိုလေးလာရေးခရီးထွက်ရမယ်။အဲ့ဒါလိုက်မဲ့သူတွေစည်ရင်ပေးထားနော်။ဒီနေ့မုံတို့တန်းအတန်းမိုင်ဆီယမလေးလာရေးခရီးထွက်ဖို့ရှိတယ်လို့ပြောတော့မုံစိတ်ဝင်စားသွားတယ်။အမရာကမုံဘက်ကိုမျက်နှာထားတင်းတင်းနဲ့လှည့်ကြည့်တယ်။မုံကလည်းအမရာကိုခက်တင်းတင်းပဲပြန်ကြည့်လိုက်တယ်။ဒီခရီးကိုဦးတင်မောကမုံတို့နှစ်ယောက်ကိုလွတ်ပါမလား။ MA ကိုဝင်ဆိုတာ UAE Arab Sawah မြန်ပြည်အောင်စုရဲ့ပြည်နယ်တစ်ခု UAE နိုင်ငံအဘူစတာဘီဒူဘိုင်းရှာတာအက်ဂျ်မန် MA ကွေဖူချန်ရက်ရက်အက်မက်ဆိုတဲ့ပြည်내ခုနှစ်ခုနဲ့ဖွဲ့စည်းထားတယ်။
အဲ့ဒီပြည်နယ်ခုနှစ်ခုမှာစော်ဝါတယောက်ချင်းစီအုပ်ချုပ်ကြတယ်ဖက်ဒရယ်ပြည်အောင်စုစနစ်ကျင့်သုံးကြတယ်နိုင်ငံအနေနဲ့စော်ဝါခုနှစ်ယောက်ကတယောက်ချင်းစီကနှစ်အကန့်အသတ်နဲ့အလဲကျဥက္ကဋ္ဌသမရလုပ်ရတယ်မြို့တော်အဖြစ်ဘူစတာဘီကိုသတ်မှတ်ထားတယ်တန်ယုံတွေကဘူစတာဘီမြို့မှာပဲရုံးဆိုင်ရတယ်ပြည်နယ်ခုနှစ်ခုမှာဒူဘိုင်းကခင်အမီဆုံးအတိုးတက်ဆုံးခီးသွားမြို့တော်လည်းဖြစ်တယ်အဲ့ဒီပြည်နယ်ခုနှစ်ခုမှာမြို့တော်ဖြစ်တဲ့ဘူစတာဘီဒူဘိုင်းနဲ့ရှားကျက်ပြည်နယ်တွေကအလုံးစီကားဖွံ့ဖြိုးတိုးတက်တယ်။ကျန်းနေပြည်နယ်တွေကဖွံ့ဖြိုးတိုးတက်ပြီးမြင့်ရှီယောင်အထိမ်းအမှတ်ချုံနဲ့တောင်ကုန်းတောင်တန်းကျိုင်းဝန်းတွေကျန်းရှိနေသေးတယ်။ဖူချန်ရက်ကူရီနဲ့ရာအိတ်မတ်တို့လိုပြည်နယ်တွေမှာရှေးမူစနင်တွေရဲ့ရှီယောင်မြို့တော်တွေရှီယောင်အစအဦးနန်းတော်တွေဒီနေ့တိုင်တူးဖို့တွေ့ရှိနေသေးပဲ။ဘလို့ကူဝိန်ပြည်နယ်ဘက်ကိုကျောင်းဝလေးလာရေးခရီးသွားမယ်ဟုတ်လား။ဦးတိမော်ရဲ့အတန်းတိတ်ဆိတ်နေတဲ့အခန်းဖြိုခွဲထွက်ပေါ်လာတယ်။အမရာနဲ့မုံတို့နှစ်ယောက်ဥတင်မော်ရဲ့ရှိမှငိန်သက်စွာထိုင်နေကြတယ်။ဟုတ်တယ်ဖေဖေ။ကိုဝိန်ဘက်ကိုတမီတစ်ခါမှမရှာဘူးလို့သွားကျင်နေ။အဲ့ဒီမှာအရန်လာတဲ့ခန္ဓာရလွင်ပြင်တွေရှိရဲ့တဲ့။တမီတို့ကြောင့်တော့အဲ့ဒီဟာတူဖို့တွေ့ရှိရဲ့ရှေးဟောင်းမြို့တော်ကိုသွားလေလာမှာ။အမရာကျောင်းလေးလာရေးခရီးကိုအလွန်မင်းသွားကျင်နေလို့ဖခင်တန်အရေးဆိုတယ်။ဒေါ်နွယ်နီနဲ့ကလည်းတမီဖြစ်သူသွားကျင်မှန်းသိတော့ခင်မုန်းတယ်ကိုဝင်ရောက်ကူညီပြောဆိုတယ်။ဟုတ်သားဖေဖေရေ။ကလေးရတီကိုရောက်ကြတဲ့ဘယ်မှသွားဖို့တည်ရမှာမဟုတ်တာ။လိုက်သွားပါစေ။ဥတင်မောင်မှုံထံကိုအကြည့်ဝေးလိုက်တယ်။မှုံလဲမပြောရဲပြောရဲနဲ့အရေးစွန်ပြီးဟိုတမီလဲအဲ့ဒီခရီးကိုလိုက်သွားကျင်နေပြီပဲ။ဥတင်မောင်ကမှုံနဲ့အမရာကိုအမြဲတမ်းတန်းတူရေလူဆက်ဆန်နေဘယ်တော့မှတမီနှစ်ယောက်ပေါ်ခွဲခြားဆက်ဆန်သူမဟုတ်ဘူး။ဒါကြောင့်အမရာကိုခွင့်ပြုရင်မှုံကိုလည်းခွင့်ပြုမယ်လို့မှုံတေချာပေါက်တွက်ဆထားတယ်။တမီမလိုက်ရအောင်မှုံမကြည့်။အမရာကိုလိုက်ကျင်လိုက်သွား။ရှင်ဥတင်မောင်ရဲ့စကားကိုကြားတော့မှုံအလွန်အံ့ဩသွားတယ်။မုံထင်တာနဲ့တက်တက်စင်အောင်လွှဲပြီ။ဟေးဒါမှဒုဖေကြီးကအမရာကတော့ဝမ်းသာအားရခုံပေါက်ပျော်ရွှင်ပြီးဥတင်မော်ရဲ့လက်ပင်ကိုတိုင်းဖက်လိုက်တယ်။မုံရဲ့စိတ်ထဲဘယ်ယမမသိတဲ့ဝမ်းနည်းမှုတိုးဝင်လာတယ်။မျက်ရည်တွေဝေးဝိုင်လာလို့ထန်ရထပြီးမိမိခံနေပြေးဝင်ခဲ့တယ်။ဒေါ်နွယ်နီနဲ့ကတော့သူမကိုမျက်စောင်းထိုးရင်းဝေးကြည့်ပြီးတော့ကြံခဲ့တယ်။အမရာကဥတင်မော်ကိုဝမ်းသာအားရပွေဖက်နေပြီမြင့်ဥတင်မော်ကထပြီးထွက်ပြေးသွားတဲ့မုံရဲ့ကြိုးပြင်ကိုကြည့်နေခဲ့တယ်။ဥတင်မော်ရဲ့မျက်ဝန်းမှာအတိတ်ပဲများစွာပါဝင်တဲ့နှဆိုင်မှုတွေရှိနေတယ်။အမရာကျောင်းလေးလာရေးခရီးကိုပျော်ရွှင်စွာလိုက်ပါသွားတယ်။မှုံတယောက်တိတ်တဆိတ်ကြိတ်ငိုရင်းအခန်းထဲမှာတယောက်တည်းကြံခဲ့တယ်။အဲ့ဒီချိန်မှုံရဲ့အခန်းထဲကိုဥတင်မော်တယောက်ဝင်ရောက်လာခဲ့တယ်။သမီးမှုံကျောင်းခီးမလက်ရလို့ဝမ်းနဲ့နေရလား။ဥတင်မော်ဝင်လာတော့မှုံငိုနေတဲ့မျက်ရည်တွေကပြကပြတုတ်လိုက်တယ်။ဥတင်မော်ကမှုံကိုကြည့်ပြီးတပြင်းတက်တက်ရှိုက်တယ်။သမီးကအရန်ငယ်သေးတာဟုတ်တချို့ကိစ္စတွေကြတော့တမီနားမလည်နိုင်သေးပါဘူး။ကဲတမီကျောင်းလီလာရေးခရီးမသွားရတဲ့အတွက်ဖေဖေကတမီကိုဒူဘိုင်းကမ်းခြေကိုလိုက်ပို့မယ်။ဟင်ဒူဘိုင်းကမ်းခြေဟုတ်လားဖေဖေ။ဟုတ်တယ်မသွားချင်ဘူးလားတမီက။ဟာဖေဖေကလည်းသွားမှာပေါ့ဒီလိုနဲ့မှုံတယောက်ဝမ်းသာပျော်ရွှင်စွာနဲ့ကမ်းခြေသွားဖို့အဝတ်စားတွေကောက်ထည့်တယ်။အဲ့ဒီချိန်အင်ရှင်ကကားပြန်ဝင်လာတဲ့ကြားလိုက်တယ်။ဥတင်မော်ဒီနေ့ရုံးပေးရမလို့အိမ်မှာရှိနေတယ်။ဒွန်ရနီနဲ့ကမနေ့စောစောကဒီနေ့ကျောင်းခရီးမှာလိုက်မဲ့အမရာကိုကျောင်းသွားပို့တယ်။အင်ရှီယာကားတန်ကဒေါ်နွယ်နီနဲ့ပြန်လာရင်ထင်တယ်။အဲ့ဒီချိန်အင်ရှီယာကနေဒေါ်နွယ်နီနဲ့ရဲ့အတန်ကိုစီကနေကြားလိုက်ရတယ်။ဖေးကြီးလာပါဦးတော့ဒီမှာတမိကားပေါ်တက်ခန်ကြီးချော်လဲလို့ကျွန်တော်ဘာဖြစ်သွားမှမသိဘူး။ဥတင်မော်ဒေါ်နွယ်နီနဲ့အတန်ကြောင့်အင်ရှီကိုနှိမ့်မြန်စွာပြေးထွက်သွားတယ်။အမရာရဲ့ခြေထောက်တစ်ခုလုံးသွေးများချင်းချင်းနီးနေတယ်။အမရာအော်ဟစ်ငိုယူတယ်။နောက်မှလည်းအတန်းပိုင်ဆီယံမှာပါလာတယ်။အာလုံးအမရာရဲ့ချောက်ကိုဝိုင်းဝန်းစိတ်ကြောပေးပြီးအလုံးရှုပ်သွားတယ်။ဒေါ်နွယ်နီနဲ့လည်းတမီတွင်မိသားစုဆရာဝန်စီဖုန်းခေါ်တယ်။အမရာရဲ့ချောက်ကိုပတ်တီးစီးပေးသွားပြီးမှအမရာမထနိုင်သေးဘူး။အဲ့ဒီချိန်အတန်းပိုင်ဆရာမကျမခီးထွက်ချိန်နည်းနေလို့ပြန်လိုက်တော့မင်းတော့ဒီပုံနဲ့ဆိုရင်အမရာခီးကိုလိုက်လို့ရမှာမဟုတ်တော့ထင်တယ်။သွင်းထားတဲ့ခီးစိတ်တွေတော့နှမျောစရာပဲ။အဲ့ဒီချိန်ဆရာမအကြီးကမှုံပုံကြားရောက်သွားပြီးတော့"အိုးတမီမှုံလေးရှိနေရပဲ"အမရာမလိုက်ဖြစ်တော့တမီလိုက်ခဲ့မလားမဟုတ်ရင်ခီးစိတ်သွင်းထားတာအလကားဖြစ်မှာဒေါ်နွယ်နီနဲ့ကမှုံ့ဝေ့ကြည့်ပြီးဟုတ်သားပဲပတ်စံနှမျောစရာဟုတ်ကမလေးနေလိုက်ကျင်လိုက်သွားမှုံ့ကအမရာစာလိုက်သွားရမယ်ဆိုလို့အလုံးမဲဝမ်းတာမိရဲ့အဲ့ဒီချိန်ဥတင်မောကမှုံ့ကိုစက္ကနေကြည့်ပြီးမတွားရအောင်သူအဲ့ဒီပြည်နယ်ဘက်ကိုလုံးဝမတွားရအောင်ဥတင်မောရဲ့ခက်တင်တင်စကားအတန်ကြောင့်ဒေါ်နွယ်နီနဲ့တောင်ဇဝေဇဝါဖြစ်သွားပြီးဖင်းရဲ့ခီးစိတ်ကပြန်ထုတ်လို့မရတော့လေဒီအတန်းအလန်းအသက်ဆုံးရှုံးမဲ့အတူတူမုံမကြီးကိုတွားခိုင်းလိုက်တော့ဘာဖြစ်မှမလို့လဲမုံကလေကြောင်းလိလာရေးခီးနဲ့ပတ်သက်ပြီးတော့
မုံတယောက်တည်းမသွားဘူးတားမြင်နေတယ်။ဦးတင်မောင်ဘလို့မှနားမလည်နိုင်ဘူး။အဲဒီချိန်တမ်းမိုင်ဆရာမဟုတ်သားပဲတမ်းမကြီးရဲ့ဒီသမီးလေးနှစ်ယောက်ပဲရှိတော့တယောက်မသွားနိုင်တယောက်သွားပါစေပေါ့မဟုတ်ဘူးလား။အဲဒီနောက်တမ်းမိုင်ဆရာမတော်နွယ်နေနှစ်ကဝင်ပြီးဖြောင်းပြလို့ဦးတင်မောင်တယောက်နောက်ဆုံးအလျှောက်ပေးလိုက်ရပြီ။ကျောင်းလေးလာရေးခရီးကိုမုံမကြီးကိုထည့်ပေးလိုက်ရတယ်။မုံကလိုက်ဖို့
သွားဖို့ဘာလို့တားနေလဲဆိုတာနားမလည်ပေမဲ့ခုတော့မုံတယောက်အဲ့ဒီပြည်နယ်ကိုသွားမဲ့ကျောင်းလေးလာရေးခရီးမှာပါဝင်ခဲ့ရပြီ။အာရစ်စော်ဘွားများပြည်အောင်စုကူဝိန်ပြည်နယ်ကူဝိန်ပြည်နယ်ကိုအုပ်ချုပ်နေတဲ့မွတ်စလင်စော်ဘွား၏အမည်ကရှိတ်အဒူလာဖင်ရာရှစ်အဲမှုအဲလာဖြစ်တယ်။အာရစ်စော်ဘွားများပြည်အောင်စုကမွတ်စလင်စော်ဘွားတွေရဲ့နိုင်ငံဖြစ်ပြီးတော့စော်ဘွား9ယောက်ပိုင်းပြည်နယ်9ခုနဲ့ဖွဲ့စည်းထားတာဖြစ်တော့တော်ဝင်စော်ဘွားမျိုးနွယ်တွေရဲ့နန်းတော်တွေကပြည်နယ်တစ်ခုချင်းစီမှာရှိတယ်။နန်းတော်တွေကတနိုင်ငံလုံးမှာ9ခုရှိပြီးတော်ဝင်စော်ဘွားမျိုးနွယ်မိသားစုကလည်း9စုဖြစ်တယ်။အာရစ်စော်ဘွားတွေအားလုံးကသူ့ဘာသာရေးကိုအလွန်အရေးထားပြီးတော့ရိုးရာတန်လေးကိုအလေးပေးထိန်းသိမ်းတဲ့သူတွေ။နိုင်ငံတော်အခမ်းအနားတိုင်းမှာရောထပ်သွားထလာအခါတွေမှာပါမွတ်စလင်ရိုးရာဝိဆုံဖြစ်တဲ့အဖျူရောင်ဝိဆုံအရှိကိုအမြဲစင်မြန်းနေ။ခေါင်းပေါင်းလည်းမချွတ်တမ်းပေါင်းထားတတ်တယ်။အာရစ်ပြည်အောင်စုကမ္ဘာပေါ်မှာတတိယအချမ်းသာဆုံးနိုင်ငံလို့ဆိုကြတယ်။ဒုတိယကမ္ဘာစစ်အပြီးမှာရေနံတွင်းတွေတူးပေါ်ပြီးရေနံများစွာရောင်းချရပြီးတော့အာရဗီအောင်စုတစ်ခုလုံးကအကြီးအကျယ်ဟုန်ကနေတိုးတက်လာကြတယ်။အခုအခါအာရဗီအောင်စုဒူဘိုင်းမြို့ကကမ္ဘာလှည့်ခရီးသွားတွေကိုအလွန်ဆွဲဆောင်နိုင်တဲ့မြို့တစ်မြို့ဖြစ်ခဲ့တယ်။နိုင်ငံခြားဝင်ငွေများစွာရလို့ဒူဘိုင်းစော်ဝါးကြီးမိသားစုကလည်းအလွန်ကြွယ်ဝချမ်းသာလာခဲ့တယ်။ကျန်တဲ့ပြည်နယ်တွေကလည်းနှစ်ပုံနှစ်နန်းတမျှအမကန်တိုးတက်နေပြီးပြည်သူတွေကလည်းကားဥတော်မှမလို့အပ်တော့ပဲစွန့်ပစ်ထားတဲ့အထိဖြစ်လာတယ်။ကူဝိန်ဖူချန်ရက်ရဲခမတ်တို့လိုပြည်နယ်တွေလောက်မှသာတဘာဝရှုခွင့်အချို့နဲ့မတူးဖော်ရသေးတဲ့တဘာဝသယံဇာတအချို့ကြန့်ရှိခဲ့တယ်။ကူဝင်ပြည်နယ်ရဲ့ဝင်ရောက်လာတော့ကန္နာယအလျာနှစ်လန်းသွားလမ်းမကြီးပုံမှာမုံတို့ကျောင်းဘက်စကားရီအတန်းလိုက်မောင်းနေနေတယ်။အပူချင်ရတော့အပြင်မှာအလွန်မြင့်ပါတယ်။မုံတို့ကျောင်းကားထဲမှာတော့အေကွန်ကြောင့်အေးစိတ်နေတယ်။အဲ့ဒီချိန်ကားရီကတဖြည်းဖြည်းနဲ့နှေးလာပြီးထိုးရက်သွားကြတယ်။အားလုံးစင်းမိတ်မြို့ဟောင်းကိုရောက်ပြီးကူဝင်မှာတူးဖော်တွေ့ရှိတဲ့မြို့ဟောင်းကိုဒေသန္တရဗဟုသုတအဖြစ်လာရောက်လည်လာကြတာခုနှစ်ယောက်စုခန့်မြို့ဟောင်းတွေကိုတူးဖို့တွေ့ရှိခဲ့ခြင်းဖြစ်တော့ရှေးမွတ်စလင်ဘုရင်တွေရဲ့နန်းတော်ဟောင်းတွေကိုတွေ့မြင်ရတယ်။ဒါကခုနှစ်ယောက်စုလောက်ကဘုရင်တွေရဲ့မြို့ဟောင်းပေါ်တားတို့တမီးတို့ရဲ့မောင်ဝတငယ်ချင်းတွေနဲ့တူအိုမင်းပြိုပြက်နေတဲ့မြို့တတိုင်းတွေတူးဖို့လက်စားအုပ်တတိုင်းတွေကိုငေးမောကြည့်နေတယ်။အဲဒီချိန်ဖြက်ကနေမှုံးရင်နားထဲမှာကျေလောင်နဲ့အော်ဟစ်တန်ကိုကြားလိုက်ရပြီးတပွဲပွဲစုနေတဲ့အေယာမရှင်တွေပေါင်းအုပ်ကိုမြင်လိုက်ရတယ်ပြီးတော့မီးလောင်ပြီးရှောက်ပြေးနေတဲ့လူတယောက်ပြီးတော့ကျေလောင်နဲ့ငုံကြီးတန်မှုန်းရဲ့အမြင့်အာယုံတွေကိုအဲ့ဒီမြင်ကွင်းတွေချာချာလဲနေပြီးစူးရှာကျေလောင်နဲ့ငိုရှိုက်တန်တွေနားတွေပဲ့တင်ထက်နေတယ်မှုန်းမကြီးရဲ့ရှင်နဲ့ဘယ်ရောက်ဘလို့ရောက်လာမှမသိရဲ့ဝမ်းနဲ့ပူဆွေးမှုတွေဝင်ရောက်လာပြီးမူးမိုက်ပြီးလဲချသွားခဲ့တယ်မှုန်းမကြီးတူးဖို့လက်စားနယ်ရဟောင်းတစ်ခုပေါ်ကနေတဆင့်မြေကျင်းနဲ့လိမ့်ချသွားတယ်နယ်ရဟောင်းကအုတ်ကျိုးပဲ့တွေနဲ့မှုန်းမကြီးရဲ့လက်ပြန်လဲကြတဲ့အချိန်ထိခိုက်မိပြီးမုံမကြီးရဲ့စုပ်ပြတ်သွားတဲ့လက်ပြန်ကနေသွေးတွေကန္နရသဲမြေပေါ်ကျရောက်သွားတယ်။အဲဒီခါရုတ်တရက်ဆိုသလိုသဲကန္နရတွေကလေပြင်းတွေတိုက်ခတ်လာတယ်။ရုတ်တရက်ပြင်းထန်လာတဲ့လေပြင်းတွေကြောင့်အလုံးထိတ်လန့်တကြဟူရီပြေးလွှားနေလို့မုံမကြီးကိုတတိပြုမိသူမရှိဖြစ်သွားတယ်။မုံမကြီးတတိမလစ်ခင်လေနဲ့အတူလွင့်လာတဲ့ဝါကျင်ကျင်သဲမုံတွေကြားမှာရွှေရောင်တပြောင်ပြောင်ရှေးခေတ်နန်းတွင်ဝစ်စုံနေအလွန်တီးကြီးခန့်ညားတဲ့လူကြီးတူကိုတွေ့ရတယ်။အဲ့ဒီသူကမုံကိုပြုံးပြီးကြည့်နေတယ်။အာရိုနီမုံရဲ့နားထဲအာရိုနီဆိုတဲ့အောရှာချအတန်ကိုကြားလိုက်ရပြီးနောက်မုံလောကကြီးနဲ့အဆက်အသွယ်ပြတ်သွားတော့တယ်။မုံပြန်တရေရတော့မုံရဲ့ရှိမှမြင်လိုက်ရတာအလွန်ကြီးမားခန့်ညားလာတဲ့ရဲတိုက်ကြီးမုံရဲ့နှဘေးမှာဘသူမှရှိမနေဘူး။ကျောင်းဝဆရာမတွေနဲ့တငယ်ချင်းတွေဘယ်ကိုရောက်သွားရလဲ။အာရိုနီဟောအာရိုနီဆိုတဲ့အောရှာရှာအတန်ကိုထတ်ကြားရပြန်ပြီ။အဲ့ဒီတန်ရဲလိုက်ထဲကထွက်ပေါ်လာတာ။မုံအဲ့ဒီရဲလိုက်ထဲကိုဝင်းမှုပြင်းလိုက်တဲ့ချိန်။ဟေးမလာနဲ့။သွားသွား။မုံတွေးလိုက်ရတာအဝိပလာပစူးအဆက်လုံးယုံနန်းငယ်ပိုင်းသာပတ်ထားတဲ့တကူလုံးမင်းနဲ့ပြာနှမ်းနေတဲ့အဖိုးတို့ယောက်။သူ့ရဲ့လေမှာပရီးလုံးတွေဆွဲထားပြီးစံတွေတွေမုတ်စိတ်ကျင်ဆွေတွေကဂျင်းညော့ထက်ထက်တက်နေတယ်။အဲ့ဒီအဖိုးကမုံရဲလိုက်ထဲမဝင်မှုလက်တခါကနေတားဆီးတယ်။မုံကိုတားမြစ်ပေမဲ့မုံကစိတ်ညှို့ခံထားရသူပမာ
ไอ้เสียไรเจวินตัวเกเรเสียไรเจมามองดูยาระชินุยปุริตัวเป็นสูนี่เอียมาชินุยป้าอุตคุไอ้ป้าอุยเป็นน้ำมาเช่นนี้ลูเดียวยันน่าวิววาวามีมียาบีเมไอ้ตัวจีนี่เขอเวสารีมาหอบเอไอ้ตัวมองเปลี่ยวมีจีนี่เกเรมองตมีตรียาบีละลีน่าลายมีคนเดียวพูดจีมีอ่ะมองเหตุใดไม่เสียมา อนาคริชาวตุยาเลยเสียมาเนตูจ้าเสียเสียมาเรียมองสู้ยันจะจีวันจีจ่าเลยแต่มีภาพที่ตัวเลยมองยันตะกูลน่าจะในบีเมจูซาอาจจะมีไม่ไรเดแต่มีทุพพลสามอยู่ห้องยังกระดูกเจเนียวช่อจ้าตัวละแต่มีเสียมารู้คู่เสียงเต้นท่าละจีนูเนมองว่ากูเองปีเนมาชีเร่เชคลีฟิตาเสียงเต้ยังกุตายาเลยจำไม่เสียมาอนาจะเอาตามองนามาจังเก็บีเจเนเสียเสียมาเรีย จะช้าจังตาหรือเสียตีตีเปลี่ยนชัดตัวใจเนี่ยเมาเนี่ยได้สิลุงเนี่ยเมาหน้ามาลุน่าเศร้าเนี่ยแต่ไม่เสียมาอันน่ะกระดิ่งบ่มาเมาปีเอี่ยวเนี่ยมองอุปโตจันลุกแค่เนี่ยมาเสียแต่สิงเกาเที่ยวเทตัวเสียมาอันน่ะอันน่ะลุมันดูเราไอ้เจ๋งไอ้กาซาลีจะเล่นเล่นเนี่ยป่วยเนี่ยจะเห็นบ้ากูมองตุยในลุไอ้หน้าเอาไปผู้อัตวะพี่มาตุยในยาเรียนเมียงกูย่ะมองอันอุปโตสิมีวิธีทิ้งทิ้งยี่เนี่ยบี นี่ล่ะที่ไม่อยากให้สิ่งอื่นด้วยน้องสูบบอกก้าก้าวซาเช่าซีคนนั้นสิกะสิจ้าเวียนเอาไหลไอ้การุยเลียก้าแต่การลงช่วยเอาเวียนบีช่วยชาไทยไอ้การุยเขาพี่บีเมาเนี่ยบีสิ่งอื่นเนี่ยเวียนเอาไหลสิ่งอื่นเชื่อเจ้าหล่ะรอช่วยเอาเล่นเนี่ยการเนี่ยกันเลียไล่ป่าไหลน้องก้าก้าวบัวเนี่ยช่วยเอาเวียนพ่อป่าเนี่ยเป็นอย่างกำบังสาวไทยลู่เดียวเส้นไหลอิสลามป่าตาเวียนเวียนซาสิ่งเนี่ยช่วยเอาเวียนพ่อป่าเวียนไทย ไอ้ลุยอยู่เจนี่ลุยอาลัวพยายามแค่เดียวสิจูนกเสจใจมองตีชาอาศัยจิมิโยไอ้ตัวที่วินัยนี่เรามาอเมียปานี่ลุยยังมันตีไรเดอารมณ์มันยังเก่าเนี่ยมองไปเจียไอ้ตัวเนี่ยเป็ดแต่เจ้าอย่างริวเก่าเนี่ยเส้นซามิโยฮะจินุยะเตเตชาชาเส้นซามิโยจินุยะจินังเงาอุจฉุนี่อาเรสโซวาวิเรียเดียวไปไอ้ตัวกูเองปีเนี่ยไปโซวาอีพีเดโซวาอีกาบัวเส้นลาบี เชียร์นี่ช่วยเอาเปล่าเลยเนี่ยการเอาแค่ตัวโตเช่าตัวเบี้ยแต่เขาสวยพูนเบี้ยสวายเนี่ยนักการีช่วยยันเต็มเป็นบางวันเลยแต่ไล่ไล่ปลาไหลเอ๊ะปีนี้ไปสวายกูไรการเขาพูนเบี้ยปลาละตัวไหลตัวมาจีนี่ใช่มาเวก้าวไปวันนี้เส้นละตัวช่วยยังปวงชงเดียวก้ามีชงบีร้านชงไทยลู่เดียวไอ้ตัวข้าเลยเนี่ยไงใกล้เนี่ยไอ้ตัวเนี่ยเบี้ยนี่แต่สตูนี่จะช่วยแค่ไม่มีรุ่นเนี่ยช่วยดูก้าวลี่เดียวเส้นไหล ไอ้กาวเลียกาวซาเอาใจไว้สั่งไว้เส้นใจไอ้กาวเลียลงแต่ยัดแต่เช่นช่อมอเรตุยมีน่ะจีเปียวไม่ใช่เวเน่ปกติที่เนี่ยเอซาบีประตูมาเกี่ยวใส่ยามาดูกาวมีจงลุเน่ไอ้กะลิเงียวในไปสบายยาจับจ่าตะเล่จูจูสว่าเสสเน่ปีนเอาตุรุอาลองเสียงเนี่ยเวลาใจมองไปจีไอ้ตุรีไม่มีเมียงกุยยาเปียกุยตัวมาเจริญตะเก้าสวยไปผู้เปียนไอเดจีอารอนี โอ้ชาชาแต่ตะคุตุมาหนาวก็เปียวตะลุจ้าเลยยายข้าด้วยเวชาพิมพ์ไม่ด้วยข้าป้องมาใจไหมที่นั่นไม่รู้งาตรีไม่ดีหรอกเลยไอ้แม่ลุลุพาลุลุนี่จ้าใหญ่คุณเนี่ยจ้าแบบนี้มองดูอ่ะแต่ลายเอาเส้นอยู่ขยันตัวประมาณไล่ลายเองชาวแลนด์ตะคุพี่ชาวแล้วรอสาวๆพี่เนี่ยบอกกันจะเส้นด้วยในยานลู่ริวพี่ด้วยยายเสียวันนี้ประชาเลยไว้เนี่ยเอาไว้พิวพิวพ่อป้าช่วยเอาไว้ส่งหน่อยไว้เส้นทารีสาวไว้เนี่ย ตัวเองเอาไรเอาไปเลยไอ้ตัวเองเลยมาช่วยยังปวงสาวเขามีชงทายข้ากันกันลู่เดียวเนี่ยแต่ยังแต่เช่นสัวเอาใจวิสงวิทายตุ้มมาในช่วยดูเกาหลีไอ้ตัวเองมองตรีมาพิวมีเวมองหน้าพี่สาวตัวเองไอ้ตัวเองเอาเจ้างี้มองในมีมองว่าอารมณ์นิสุเรคอเต้าถ้าจ้าเลยอาเปียเนี่ยคอเต้าตุ้มเสียทั่วลาลาเวมองจ้าหนี้อะไรแต่ยังมองหน้าพี่ตัวเองลู่สู้เสียจ้าอยากจะเอาชีโน ไอ้ลูซูน่ากูไล่เขยตัวว่าพยายามไปลูจีทายแค่ในเวนตัวเองมองสั่นเลยลูไม่ชาร์ลบาลูเลยสุรอช่วยเอาไว้ส่งพ่อไปอยู่ในโซบารีเอาไล่ตัวเองแค่เปลี่ยนมาสั่งเนียจ้าเวมองโชคดีที่เจนซีเอเชียนเปลี่ยนแปลงไปไอ้แค่นั้นมาเสียดีที่ตัวเราเนี่ยมองดูรอโซบารีเอาไล่เดียวกันอาร์บีปาตาสกันเนี่ยที่น่าทัดทาวเปลี่ยวเลยมองว่าอาร์บีปาตาสกันตีน้ำมาเลยบีเมที่เอาจากเนื้อเงยจ้าร์ ทำไมสาสีเต่าโตเนื้อเงยจวนเจนสาบอยู่ในบีตุรุยสกาวพี่ว่าน้ำมาเลยบีเม
မိမိတို့ဒီနေရာထွက်သွားဖို့နှင်းထုတ်နေရသိရတယ်။ဖြတ်ထူးညံကောင်းတဲ့မောင်ကနားမလဲကြအောင်စောင့်နေတယ်။အဲ့ဒီချိန်ခန်းလေးကအနောက်တိုင်းဝစ်စုံဝစ်ထားတဲ့မုံနဲ့ရွယ်လူကောင်လေးထွက်လာတယ်။သူ့ရဲ့နောက်ကအပြူရောင်ရိုးရောင်ဝစ်စုံဖားဖားနဲ့လူတွေပါလာတယ်။အဲ့ဒီကောင်လေးကမောင်ကိုတွေ့သွားပြီးစူးစိုက်ကြည့်တယ်။မောင်ကမိမိကိုမောင်းထုတ်နေတဲ့အဆောင်လူရဲ့စကားကိုနားလည်ပြီးမှနားမလဲကြအောင်စောင့်ပြီးအင်္ဂလိပ်ဘာသာစကားနဲ့နားမလဲကြအောင်ပြောရင်းပေကန့်ရက်နေတယ်။အခန်းထဲကထွက်လာရင်မုံနဲ့ရွယ်လူကောင်လေးကမုံတို့ထံရှောက်လာပြီးဒီနေရာမှာမင်းနေခွင့်မရှိဘူးမင်းနေရာမင်းပြန်ပါအဲ့ဒီကောင်လေးကအင်္ဂလိပ်စကားပြီးပြီးတတ်တာနဲ့မုံကိုလာရောက်နှင်းလွတ်တယ်မုံကမုံနေအောင်ချောတဲ့မိမိနဲ့တတ်တူရွယ်လူကောင်လေးကိုတည်တင်ကမြငေးကြည့်မိသွားတယ်အဲ့ဒီချိန်ပြည်နေပိုင်စော်ပွားကြီးထွက်လာပြီးအိုးမင်းသားလေးဒါဘာရီဖြစ်နေရလဲပြည်နေပိုင်စော်ပွားကြီးကမုံနဲ့ရွယ်လူကောင်လေးကိုမင်းသားလေးလို့အာရဗီဘာသာနဲ့ခေါ်ပြီးသူရဲ့အဆောင်ကိုလည်းမျက်လုံးဝေပြီးမေးမြန်းနေအဆောင်ကပြန်ရှင်းပြတော့မင်းတို့ဘာလုပ်နေရလဲ तू ကကလေးဆိုတော့မျက်စိနဲ့လမ်းမလာတာဖြစ်မယ်သူ့နေရာမြင်မြန်လိုက်ပို့ပေးလိုက်မင်းသားလေးစိတ်နှောက်ယှက်ဖြစ်မယ်စော်ဝါကြီးရဲ့စကားဆုံးအဆောင်လူရမှုန့်ရက်လက်ကိုဆွဲပြီးလာကလေးမလေးဦးသမီးနေရာကိုပြန်လိုက်ပို့ပေးမယ်နော်ဒီမှာသမီးနေလို့မရဘူးမှုန့်ကအာရဗီဘာသာစကားကိုနားလေတလဲမလဲတလဲနဲ့ကြိုးစားနားထောင်ပြီးသူ့စကားတွေမှုန့်နားလေတလားမုံစော်ပွားကြီးရောသူ့ရဲ့လူတွေကဒီကနေခက်မြက်မြက်နှင်းထုတ်နေကြတယ်။မုံနဲ့ရွယ်လူကောင်လေးကိုစော်ပွားကြီးကမင်းသားလေးလို့ခေါ်ပြီးတယိုတသေးဆက်ဆံနေ။အဲ့ဒီကောင်လေးစိတ်နှောက်ယှက်ဖြစ်သွားမှအောင်စော်ပွားကြီးနဲ့သူ့ရဲ့နောက်လိုက်နောက်ပါတွေမလိုလားပုံရှားတယ်။မုံတယောက်နောက်ကိုလှည့်ကြည့်လှည့်ကြည့်နေသူမလက်ကိုဆွဲခေါ်လာတဲ့ရိုးရဝစ်စုံဖြူဖြူဖဖနဲ့လူရဲ့နောက်ကလိုက်ခဲ့တယ်။သူမရဲ့နောက်ကျောပြင်ကိုမင်းသားလေးဆိုတဲ့ကောင်လေးကစူးစိုက်ကြည့်နေခဲ့တယ်။အာရိုနီဟောကြားရပြန်ပြီဘယံမမသိတဲ့အတန်းမုံခန်းနာကိုရောက်တော့မြက်ကလေးဆံပြန်နေမုံကိုလိုက်ရှာနေတဲ့အတန်းပိုင်ဆီယမကိုတွေ့ရတယ်။တမီးဘယ်ဟုသွားနေရလဲ။အော်ဒါကကလေးမရဲ့အုတ်ထင်းသူလား။မုံကိုလိုက်ပို့တဲ့စော်ပွားရဲ့အဆလူရဆံမကိုမေးတယ်။ဆံမအန်နာလေးခုမှအဲ့ဒီသူတေချာကြည့်မိပြီ။ဟုတ်ပါရဲ့ကျမခဏအိပ်ပျော်သွားတော့ကလေးကပျောက်သွားလို့ပါ။ဟုတ်ကဲ့ကလေးကမျက်စိလဲနေရတွေ့လို့ကျွန်တော်လိုက်ပို့တာပါ။ဒါဆိုကျွန်တော်သွားလိုက်ပါအောင်မယ်။ဟုတ်ကဲ့။ဆံမအန်နာရိုးရဝစ်စုံရှိဖြူဖြူဖားဖားဝစ်စင်ထားတဲ့အဲ့ဒီသူရဲ့ကြောပြင်ကိုကြည့်ပြီးပုံစံကြည့်ရတာကုဝင်တော်ဝင်အဆောင်နေလားမသိဘူး။ဟုတ်တယ်ဆံမ။တီဗီထဲမှာပါတဲ့ကုဝင်နေရဆော်ပွားကြီးဒီကိုရောက်နေတယ်။ဟုတ်လား။အင်း။သမီးအောင်တွေ့ခဲ့သေးတယ်။ပြီးတော့မင်းသားလေးလည်းပါတယ်။အော်။ဒါဆိုသူ့သားနဲ့အတူတူရောက်နေတာဖြစ်မယ်။ဟင်းသူတို့ကြည့်ရတာသားဖပုံစံမဟုတ်ပါဘူး။မင်းသားလေးကိုစော်ပွားကြီးကရိုးရိုးတေးတေးစကားပြောနေတာတွေ့တယ်။ဟုတ်လား။ကဲဒါရီထားပါ။တမီးကဘာလို့တယောက်တည်းထွက်သွားရလဲ။အဲ့ဒါမုံဆံမကိုဘလို့ဖြစ်ရမှမသိဘူး။မုံရဲ့နားထဲမှာကြားနေတဲ့အာရိုနီဆိုတဲ့အတန်အကြောင်းဆံမကိုပြောပြလိုက်ရင်ကောင်းမလား။မကောင်းလား။ကဲလားတမီး။ဆံမတို့ခန်းထဲပြန်ဝင်အောင်။အနေပြန်ဆိုရင်တမီးစေးအောင်ကဆင်းလို့ရပြီလို့ဆံဝင်ကပြောတယ်။ကျောင်းကစီစဉ်ပေးတဲ့ဟိုတယ်မှာပြန်နှားလို့ရပြီ။ဒီလိုနဲ့မုံကဆံမနဲ့အတူပြန်အိမ်ရဝင်ခဲ့ပြီးသူမကြောင်တော့မပြောဖြစ်ခဲ့ဘူး။နောက်နေ့မူတော့အလင်းရောက်တော့မုံတယောက်စေးရုံကဆင်းခွင့်ရှာတယ်။ဆံမမုံကို"တမီးကျောင်းလေးလာရ။ကုဝိန်နဲ့ Red Egg Match ပြီးနေအစကတောင်တန်းတွေနားထီသွားမှာ။တမီးလိုက်နိုင်ရဲ့လား"မလိုက်နိုင်ရင်တမီးနဲ့ဆံမနဲ့ကုဝိန်ရဲ့ဟိုတယ်မှာကြံခဲ့ရမှာ။တမီးလိုက်နိုင်ပါရဲ့ဆံမ"မာတင်မက်ဆီမို"ကျွန်တော်နာမည်မာတင်မက်ဆီမို"ကျွန်တော်အကြောင်းကလျှို့ဝှက်ချက်တွေများလွန်းနေ။ဒီနေ့တော့ကျွန်တော်တိတ်ကိုအလုံများတော့မယ်ထင်တယ်။ဘာလို့လဲဆိုတော့ဒီဖန်သားဆောင်ကြီးကရွှေသားအတီနဲ့စောက်လုပ်ထားရဲ့ရေကန်လေးတွေကနေငွေတင်းဖြူအောင်ကြာဘူးလေးဖူးလာလို့ပဲရာစုနှစ်ပေါင်းများစွာကြာမဖူးဘဲနဲ့ရိုးရံပြက်ကြီးပဲရှိနေကြတဲ့ကြာရိုးကနေကြာဖူးလာတော့ဒီနန်းတော်တစ်ခုလုံးထိတ်ထိတ်ပြန်ပြန်နဲ့အလုတ်ရှုပ်ကုန်ကြတယ်လေရွှေရေကန်တွေကကြာရိုးပြက်ကပန်းဖူးလာတယ်တဲ့တခါမှပန်းမဖူးတဲ့ကြာရိုးကဘလို့ဖြစ်တာလဲအဲ့ဒါသွေးကြာပန်းပွင့်နေရေကန်နဲ့သွေးကြာပန်းပွင့်နေဆိုတော့သွေးကြပန်းပွင့်နေဆိုတော့သွေးလွှမ်းနဲ့ကိစ္စတွေဖြစ်တော့မလားသွေးကြပန်းပွင့်လို့လားမသိဘူးဖန်သားနန်းဆောင်ဘက်ကညညဆိုရင်အတန်တွေကြားရတယ်နန်းတော်တွေချွေရံပေါင်းတီတို့ဝေဝံပြောဆိုနေကြတယ်ညကခမဲတော်ကိုစေးရုံသွားပြပေးရလို့ပြင်းမမီအနားယူခြင်းပေမဲ့ရွှေကန်တွေကကြာဘူးကိစ္စကျွန်တော်ကိုအလုတ်ထက်ရှုပ်စေခဲ့တယ်ရွှေကန်တွေကကြာဘူးမမိတ်မတုံရက်ကြည့်နေတဲ့အချိန်ခမဲတော်ကတောင်းဝေးတတောက်တောင်းနဲ့ရွှေကန်သားကိုရောက်လာတယ်ခမဲတော်ကခါကင်ပြီးရွှေရံပဝါစာကိုကောင်းပြီးချုံထားတယ်။ပွားစီပွားစီတီရိုးရေရွတ်နေတဲ့နန်းတွင်ချွေရံအပေါင်းအသင်းတွေက
Camero shall not at that date thought I. Camero and not lie be, she can o shetty. Tweet abu twalarabe, okay, Camero. Tweet abu twalai, deem you, two young labby so red day baby. Two at a loud chain with jama, deal pialala. Two deem you, shawny, pantan nance out by shea, two sharp we lay me. Geno by him ho, pantan nance out begu, no deny me. Dinan no ye, means old tama shea. พันตาวินิสร้างโลกไทยพันนั้นสอยไอ้พันนั้นสองไปเชียดินนั้นหน่อยเช่นตะเคียนไม่ผิดเดดินนั้นหน่อยอยู่ลุยชาตรีวุติมาเลยกูเหล่าบาลุเลยสุรดาวนีทูเรเดแรกแมชดาวนั้นวิจามาตีชินุเวแรกแมชกาดาวนีวิญญาณีกันนายลุ่มเปลี่ยนเพียบีดาวนีโอเจียโนเป็นเลยกุยอุจาวไหนเนี่ยเจ้าสาวนีดาวนั้นวิจามาทีที่ตีชินีเนี่ยจิมมาลายดินนั้นหน่อยช่วยสุยาพยาเล แต่ในดมยาเกวี่ยวไทยดินแนนโอเชียลาเรตองจาร์และแมนดมยาวสุยาตามีเนมีเพียตั้มมาบีและนักการสังยาสวัสดิ์ชาไทยท่าเจ้าดิลูตองจาริมาเนบูแนนนารูแค่นาริขึ้นมีสาวแนนโอตีชินีดาวประตูมาเต็มเต็มเจ้าดินแนนโออาร์เรตโอเวนโซวาวิอาแต่แนนโอดามามโฮปาดีแต่ตาแนนโอลูขอใจแนนโอเรคาซาวูเวนลาเรซีแกนุยาเจ้าจ้าพิเศษไม่มาพิเศษ ตีสูงเนี่ยที่นกทรัพย์ขึ้นมาชิวแต่ตีสูงเนี่ยที่ดินแนนโอเรียมาเวอหมู่ท้ายใหญ่อพยูลูบิวเรียดินแนนโอเปลี่ยนบ้านลูรีเน่และแทกขึ้นมาชิวดินแนนโอเรียอพยูลูบิวเจนเจนเช็คเห็นในใจแนนโอไปเชียงพิเตพันตาแนนสาวเชียงขึ้นบิวเองเทมยาขึ้นสิเดดินแนนโอว่าทรัพย์เรียตูริโอชิวเอี๋ยสุยาและเนกไก่เนี่ยเนียมาอยู่พิเตเดและเนกไก่เนี่ยมาเตยพันแนนสาวไปเชียเอี๋ยตูริโอ บอกว่าเป็นชุดตัวเต่าทุกข์ปีเต็ดเต็ดท่าเจ้าดินแนนโอเรียลูตาลุยอาลัวพันตาแนนสาวเชียวเพ่งเพ่งจวงเจ้าเยือนใจแต่แนนโอจำมั่งหูปาร์ตี้แต่แนนโอจังเปลี่ยนใจแต่บางงานแต่สิเศร้าเนี่ยเอเรียสตูยันมีจังงานเต็งจอชีบีกุ้งมีอุ้งเอาไว้อาเพียงนั่นเต็งจอชิโนสุสุวังแนนโอเอเรียคนนั่นเต็งจอแข็งสิเศษนั่นไงยังมีรอบเพียเด็บบูชตาบีมาสิเศษแนนโอ สุสุวังเอเรียเจวอนสตูยามีตาเชตเต็งจอแคนชิโร่ผู้ชาวินันโดนิวาชิเดตลอดจีมาเจวอนเนนันโดยาตามยินเนมีพิษตั้งแต่ไทยต้องใจมาลูเต้มาตีเวชินีละลูทูจ้าไหลช่วยสุยาเลยตลอดแค่นาจีเจเลยเอรินันโดที่นี่ลูกคิดเชียบีเนียกาลามาเจเจวอนมาพอบยาเวทิ้งแจนทาระเอออย่าก้าวไหลอันนี้น่าชัวร์ลูยาที่สาวูโดเวมีตาสุริเป็นผีนานิว สร้างโลกทารีลุเทนใจเอริอันนี้เอาเตช่าชาวพุทธมาชี้เจ้าเยสิเลนและมาเจ้าไหลและนักการสุยาสิทธกับเพียงลุดเดที่สาวนั้นเอาเสียวตามแม่เชตุอิยาตาริชาวพุทธมาเลวเอริสาวเอาเสียวเชื่อเช่นเดียวกับเจ้าไหนเนี่ยการเล่นลุยาพิบิยะท่าเจนเต็มเชียวคิมีตัวแต่เนี่ยช่วยจะนายงานลงมาดินแนนโอตัวอย่างการเล่นหรอลงมาแบบเย็นเซน่าทุ่งแสนไหลดินแนนโอจะฆ่าเดียช่วยพิยังคนนักว่า ตัวเองสบายเนี่ยตาเราเรียนลายเอาเจ็ดเดตัวเราจะให้ยังเนี่ยตาเอรีนันโดนไล่ดินันโดนเรามามิวต์มิวซามยาสาวยาวเซนต์สารีกงสีเลยเรียนกูเนี่ยเรียนจังทิ้งทานาเลสีเลยนันโดนเวเนมาเวก้ามังตัวลุยใจจิมารีนันโดนยาจะได้นัดแทกกาไทยเปลี่ยนจะได้ด้วยมาก็ฟีบ้าปีอาบารีเรียนกูเนี่ยเรียนจังทิ้งทานาโมโตกาโชเน่ฮวยโชรีเปลี่ยนสาวพี่สุยาและเนกายจะเผยยงใส่ยาใส่แค่หนุ่ยเนี่ย มิมิวิชานุยวันนั้นเอียรีลาปาเรอุยเป็นแกนุยเป็นจานุยเนี่ยลุลาสวาเป็นผีน้าอยู่ในเมฆใส่หนุ่มยาสวาสีเลยเปลี่ยนได้ไหมสีเลยนี่ยาววันนั้นวิยาตาต้องผิวรำยาเลยแต่พี่แม่แนนโอไปเชนุยเปลี่ยนทรายเป็นผีเลยเช็ดด้วยมาวันนั้นวิยามิมิวิเอียรีมาเวนี่ยาเลยเปลี่ยนได้ยาลุยคุ้มไม่ชีเวเนเปลี่ยนได้ยาอุโมงวิยาวเปลี่ยนได้ไหมรอจิมมาแค่เทเลแนนโอสาวุรีเอชีมาจิมมาเรชีแกนิชีเลย เอริเชกันเนี่ยมาเชื่อแบงอากัวนิโยนยาบาลาปาสวาอเมียทาวระเชื่อแบงลุทายเชื่อกูกันเนี่ยเลเตเตเชื่อแบงมาโรโชมาอจินนพิยามาเอฟรูไทดีเอปงและยามยาสวาทวินทูไทยอจินจะได้มาแนนโอซาโอเย่นับเพิ่มมาลุนลาปาเรติดต่ออุลีดคู่ชีเลยแนนโอเย่เปิดเผยเดชสีมาโรนัทเทสาวลาปาเรเวเนอียารีชีบีแนนโอเย่เลียนีแค่เทสวาตีชีนี่เลย แต่เราจิมาเจวันในนั้นโดยเยอเลเตเตอเมียนซองนิยามาอมูคงลีเน่เซลงปงตระ
ခဝိုင်းဝိုင်းခန်းဆောင်တစ်ခုတွေ့မြင်ရမယ်။မွတ်စလင်ဘာသာဝင်တွေရဲ့ပလီတွေမှာတွေ့မြင်ရတဲ့အမိုးတရံတွေတူတယ်။ဒီနေရာနန်းဆောင်တစ်ခုလုံးမှာအမြင့်ဆုံးဖြစ်ပြီးတော့ဖန်သားတွေနဲ့စောင့်လုပ်ထားတယ်။အဲ့ဒီဖန်သားတွေကခင်မီနောက်ဆုံးပေါ်ဖန်သားတွေဖြစ်လို့အထဲကိုမမြင်ရဘူး။အဲ့ဒီဖန်သားတွေနဲ့စောင့်လုပ်ထားတဲ့အမိုးခုံအဝိုင်းနဲ့နေရာစတူရန်မီတာ 5000နန်းဆောင်လို့ခေါ်တယ်။နန်းတော်ကြီးကငါးတက်ဖြစ်ပြီးအစင်းတန်လွယ်ကူစီဘူးတက်လီကထဲ့သွင်းပြီးအလွန်ခန့်တယ်လာရင်လှေကားတွေရှိတယ်။အောက်ဖက်ငါးတက်ကလှေကားတွေကိုတော်တန်ရောက်အသုံးပြုပြီးမှဖန်သားနန်းဆောင်ရှိရအောင်ငါးတက်ကနေပြီးဘာလှေကားမှဆက်သွင်းမထားဘူး။ဖန်သားနန်းဆောင်တက်လီကနေပြီးသွားရတယ်။ခန္ဓာကြီးကျယ်တဲ့နန်းတော်ကြီးကဘာနေမှမတူအောင်နောက်ဆုံးပေါ်ခင်မီအဆောင်ရောင်တွေနဲ့
ကျင်းမာရဲ့လျှို့ဝှက်ချက်တွေဘေးလိရီများစွာပြည့်နှက်နေတယ်။ငါတက်မှာဖန်သားနဲ့ပြုတ်ထုတ်ထားတဲ့ဝရဏဆောင်မှာကျင်းမာရဲ့ရွှေရောင်အနာကုန်းနဲ့ရှေးပြကန်ကြီးတကန်ရှိတယ်။အဲ့ဒီကန်ရှေးပြပြအလေးမှာအလွန်လှပါတဲ့ရွှေနှန်းဆောင်နဲ့ကြာယူပြက်တစ်ခုရှိနေတယ်။အဲ့ဒီကြာယူပြက်ကဘာကြောင့်ဒီကန်ထဲမှာထားတာကိုမသိပေမဲ့အဲ့ဒီကြာယူပြက်ကဒီပါရီတတနန်းတော်ပိုင်ရှင်တွေရဲ
ကျားယူပြပေးဖြစ်တယ်အားလုံးကမာတင်မက်ဆီမိုနဲ့သူ့ရဲ့ခမဲတော်ဒီနန်းတော်ပိုင်ရှင်အရှင်သခင်စော့ပွားဖြစ်လေးစားကြောက်ရွံ့ကြတယ်ကျန်ပီယန်ခုနှစ်ခုကတော်ဝင်မိသားစုရလေမက်ဆီမိုနဲ့သူ့ရဲ့ခမဲတော်လေးစားချစ်ခင်ကြတယ်ဒီနန်းတော်ဒီနေ့ခုနှစ်ခုကပြည်နယ်ပိုင်စော့ပွားတွေနဲ့တရက်ဖူးဆောင်မင်းသားတွေအိရှိမင်းသားတွေပဲဝင်ထွက်ခွင့်ရှိတယ်ဇနီးကျင်ရမရတွေနဲ့မင်းသမီး
ရှင်ဟဲ့ရင်တွေပေါ်ကနေပြင်းနေပိုင်းစော်ပါးတွေနဲ့တားတော့တရဖူဆောင်မင်းသားအိတ်ရှိမင်းသားတွေဆင်းလာကြတယ်။ရှိုးရဝစ်ဆောင်ဖားဖားတွေဝစ်ဆင်ကြတယ်။ပြင်းနေပိုင်းစော်ပါးတွေနဲ့မင်းသားတွေကလာရောက်ကြိုဆိုတဲ့ကားကောင်းစားတွေပေါ်တက်ပြီးအတွင်းတထိုင်ကနေနန်းတော်တွေဝင်ရောက်သွားကြတယ်။မင်းသားလေးနေပိုင်းစော်ပါးတွေရှောင်းနေပါလေ။ဟုတ်ပြီကျွန်တော်လာခဲ့မယ်။အသက်70နှစ်သားရှိသေးတဲ
ကျွန်တော်အေကမ်းမဆောင်နေဝင်လာတော့အားလုံးမတည့်ရက်ပြီးကျွန်တော်လေးစားသမှုနဲ့ကြိုးစိုးပေးကြတယ်။ဦးကြီးတော်တို့ထိုင်ပါအားလုံးနေရာတကျပြန်ထိုင်ပြီးရနောက်အထက်နန်းတော်မှာအားလုံးခုလိုစုစည်းဖို့အခေါ်တော်ရှိရဲ့ဆိုတော့ဘလို့အရေးကိစ္စများရှိနေပါလိမ့်မင်းသားလေးအားလုံးအလုပ်များနေမှသိပေမယ့်ကျွန်တော်အခုခေါ်ယူလိုက်ရတာငါတက်ကရွှေကန်တွေကကြာရုပ်ပြတ်မှာတွေးကြဘူးဖူးလာတဲ့ကိစ္စပါပဲဘလို့
ตัวไอ้ปีเนี่ยไปสบายยะพันตาหนังสาวเอาปลาทูจามูชิบาลีเหม็นตาลีญาญาสูงูนี้แต่หนุ่ยจ้าใหญ่เจ้าหน้ารู้ทูจ้าจ้าเต็มชิบาวตัวจ้าบุพูเรศุระพันตาหนังสาวเชี่ยมีตาสูงเวนตูดิมิวเจ้าหนีบิสุยเต็มไปหมดละหกไปตาสูเอริลูดูริชายามาบ่ตัวไอ้สบายยะสักเขากูเองสบายแต่พี่เมย์เอริลู ดูเรียชีพว่าเส้นสันเลือดเดียชาลาจาร์ไปเลยตัวแกลุล่ะพันตาหนังสาวเชี่ยอมวันยี่มาสุระเป็นเส้นยาสเวนชงนั่นลูกพี่เนบีทวิเมเลอตุลาเยอคุช่วยแกเนียตัวจ้าบุรังทั่วลาบิสุรดาวชงนั่นลูกพี่ลูกมิชาโรพันตาหนังสาวเนี่ยเป็นเต๋แต่บ่าวมันจ้าอะไรอะคำยามยาเยดูไว้สบายเยสกาวอาลวันเล็กแห่งใจไอ้นาดูไว้สบายเยสกาวอาลวันเล็กแห่งใจไอ้นาดูไว้สบายเป็นเส้นเลือดเดียว มิ่งได้เลยจนรู้พันตาหนังสาวเชียวที่เกิดสาเนี่ยเป็นแต่บีมีเมียน่ะก้าวเมื่อเทนี่เนาะจนรู้มีท่าว่าเลยตัวเจ้ามาเปลี่ยนติวเอริลูตาที่มีบ่เช่าหนีน้ำไม่พันตาหนังสาวเชียคู่ใจตีนีลาบีเอ้าเด็ดดูดิพันตาหนังสาวเจ้าจ้าสั่งจ้าอย่างสั่งเสียไม่รู้เราเอามีแค่ยาเอตันเนี่ยดูแค่มาสั่งเนี่ยเวลาตัวช่วยยังเป่าเอาก้าวมีจงใจทุกข์เก่าจริงเนี่ยลูเดียแค่ไม่รอสบาย อาลงเอริช่วยปวะก้ามีชงท้าตูไม่ใจจะบีอายุตีปีใจอาลงทางจ้าบ้าซีเฉิงเจ้างาคณะเอี่ยวตัวรอเงาแผ่นตาหนังสาวเฉิงลาจุ้ย
tu tu ye ma ni ma o tui bi pyo de hin ai mai ka li ya nge de da chang tu ye swa a ri mno cha de u pi lo tu a nga o thu thu cha cha to khu nyun cha twa de ba mya nyun cha twa da le a mai shi ba so wa yi tu ye khu ta ka nyun cha cha ka thu san de tu a ma tin o a pu sta bi ya a le an chang ta chang twa tat kai ne ba lu min ta ma tin o chang tat kai me ma phit nai na ba lu lo phit nai ma le ရှာကျက်စောပါမဖြစ်နိုင်ကြောင်းညှိတွားတော့ခန္ဓာထေဝါရီခမ်းမဆောင်ထဲမှာဘယမမတိရဲ့ခက်ကြမ်းကြမ်းလေးတစ်ချက်ဝင်လာပြီးရှာကျက်စောပါရဲ့ခေါင်းပေါင်းတော်တော်ပြုတ်ကျသွားရောခက်ကြမ်းကြမ်းဝေ့ပြီးတိုက်ခတ်သွားတယ်။ခမ်းမဆောင်ထဲမှာရှိတဲ့လူတွေအားလုံးမျက်နှာပြက်သွားကြတယ်။ရှာကျက်စောပါရဲ့အနားမှာရှိတဲ့ဖူချိုင်ရွက်စောပါကနောက်နောက်စကားပြောတာစင်ကြင်စမ်းပါဗျာ။ဖန်သားနန်းဆောင်ရှင်ရဲ့ဒေါသကိုလည်းတည်သားနေ။ရှာကျက်စောပါပြုတ်ကျသွားတဲ့ခေါင်းပေါင်းကိုကမန်းကလေးလိုက်ကောက်ရင်ပူရီဝေ့ကြည့်ပြီးနှုတ်ဆက်သွားတယ်။ကျန်တဲ့စော်ပွားတွေလည်းခမ်းမဆောင်အောင်ပူရီကြည့်ပြီးနှုတ်ဆက်နေတယ်။တန်ကြာမှဒူဝိုင်းစော်ပွားရ။ဖန်သားနန်းဆောင်ရှင်ရဲ့ဆန္ဒဒီလိုဆိုတော့ကျွန်တော်တို့ဘက်ကလည်းမလုပ်ပေးနိုင်စရာမရှိပါဘူး။အဘူတာရှ်ဘီရဲ့အကောင်ဆုံးအလဲအကျောင်းမှာမင်းသားမာတင်ကျောင်းတက်ဖို့ကျွန်တော်တို့စီစဉ်ပေးထားပါမယ်။မဟုတ်ဘူးမိုဟာမက်။ဖန်သားနန်းဆောင်ရှင်ကတရမဲ့ကျောင်းပြောထားပြီးသား။ရိုင်ယန်အင်တာနက်ရှင်နယ်စကူးရဲ့အဲ့ဒီမှာပဲမာတင်ကိုကျောင်းထားရမယ်။မင်းသားမာတင်လေဖန်သားနန်းဆောင်ရှင်ရဲ့စီစဉ်မှုကိုနားမလည်ဘူး။ဒါပေမဲ့တခေါင်းမှဝင်ပြီးစောရကမတက်ရဲဘူး။အဲဒီနောက်ပြည်နေပိုင်စော်ပွားတွေနဲ့ဖန်သားနန်းဆောင်ရှင်ရဲ့ဆန္ဒတိုင်းဖြစ်စီရမယ်လို့ဂရိခံပြီးခတ်တုတ်တုတ်ပြန်သွားကြတယ်။အပြင်တိုင်းလေရင်ကွင်းသားတက်ခံနေကြရှားချက်စော်ပွား။ဒီဖို့ရသူ့သားကိုအပြင်လောကထွက်စေချင်လို့ပြောတာရောမဖြစ်နိုင်ဘူးလား။ဟေးကုစမီအထက်နန်းတော်ကမပြန်သေးပဲနဲ့ပောက်ကြရမပြောနဲ့။အထက်နန်းတော်ကချမှတ်တဲ့အရာမှန်သမျှငင်းချက်မရှိပဲလှုပ်ပေးရမှာငါတို့တာဝန်ပဲ UAE နိုင်ငံဆိုပြီးကပတ်အလီမှာအခုလိုဖြစ်လာတာအထက်နန်းတော်ရဲ့ညွန့်ကြားချက်တွေကြောင့်ဆိုတာသဘောပေါက်ဒူဘိုင်းစော်ပွားရရှားချက်စော်ပွားကိုဟန့်တားလိုက်တယ်ဒီလိုနဲ့စော်ပွားအလုံးအသီးသီးမိမိရဲ့ကိုယ်ပိုင်ရဟတ်ယာဉ်တွေပေါ်တက်သွားကြတယ်အဲ့ဒီချိန်ကျန်တဲ့ရဟတ်ယာဉ်၆ခုကကြောကြောမောမောပြန်တန်းထွက်ခွာနိုင်ပြီမဲ့ရှားချက်စော်ပွားရဲ့ရဟတ်ယာဉ်ကဆက်နှိုးလို့မရဘူးအတန်ကြာကြာဆက်နှိုးလိုက်မှထွက်လို့ရသွားတယ်ပြန်တန်းနေစမှာလေရုတ်တရက်လေးခက်ကြမ်းကြမ်းတိုက်လာပြီးညူရီဝေးလာခဲ့တယ်။ရှားချက်စောပွားမျက်လုံးပြူးသွားတယ်။အထက်နန်းတော်ကတော့ပညာပြနေပြီ။ရှားချက်စောပွားရုတ်တရက်တကူလေးလက်အုပ်ချီပြီးပါတီတက်တာမင်းသားလေးနဲ့အထက်နန်းတော်ပေါ်မှာမစင်မကျင်ပြောခဲ့မိတာခွင့်လို့ပေးတော်မူပါ။ရှားချက်စောပွားတကူလေးအယူတယောက်လိုရေရွပြောလိုက်တာကိုနောက်တော်ပါကိုရန်တော်ရီနားမလည်နိုင်စွာကြည့်နေတယ်။ဒီလိုပြုလုပ်ပြီးမကြခင်လေးတည်ငြိမ်သွားပြီးညူရီလည်းလွင့်သွားတယ်။အမနေနေမှအပြစ်မခံနဲ့ပါတီတက်တာနန်းတော်ပါလား Ryan International School ကျောင်းလေးလာရေးခီးမုံတယောက် Red Egg Match တောင်တွေနာတိရဟရင်စီးသွားရမယ်ဆိုလို့အလွန်ပျော်နေမိတယ်ညူဟာကလုတ်ချင်းနေပြုတ်ကြတော့ရှာခဲ့တဲ့တရောင်စစ်ကတန်ရအောင်မေ့သွားတယ် UAE တနိုင်ငံလုံးမှာ Red Egg Crash ကတောင်တန်းတွေအပေါ်ဆုံးပြည်နေလို့ဆိုကြတယ်ရဟရင်တွေအပေါ်ကနေအောက်ကိုကြည့်လိုက်တော့လှပလွန်နေတောင်တန်းတွေကရင်သက်ရှုမွေးဝဲကောင်းလာတယ်အရင်ကတက်မှတ်ထားတဲ့နေရာမှာရဲရင်တွေစဉ်သက်ပြီးတဲ့နောက်တောင်တက်ခရီးစတင်ကြတယ်။လက်ဆက်တဲ့လီနူအေးကြောင့်မုံရဲ့စိတ်တွေလန်းဆန်းတက်ကြွနေတယ်။တငယ်ချင်းတွေနဲ့အတူတူရီမော့ပျော်ရွှင်ရင်တောင်တက်ခရီးစတင်ခဲ့တယ်။ဆင်မရီပြောတော့ဒီနေရာ900စုဝင်းကျင်ခန့်မကူအင်ပါယာနဲ့ပါရှန်အင်ပါယာရဲ့ထိစပ်နေတဲ့နယ်နိမိတ်ဒေသလို့ပြောတယ်။သမိုင်းတွေကပါရှန်မင်းဆက်တွေကအလွန်ချမ်းသာကြွယ်ဝလာတယ်။ဒီကနေအရှိဘက်မှာအိန္ဒိယမင်းတွေရဲ့မကူအင်ပါယာပါရှန်တို့နဲ့ထိပြိုင်မင်းပြိုင်အုပ်စိုးခဲ့ပြီးအလွန်တရာမှကြီးမားကျယ်ပြန့်နေ။အင်ပါယာတစ်ခုရဲ့အစိုးပိုင်းခေတ်တွေမှာအချင်းချင်းကူးလူဆက်ဆံမှုတွေရှိခဲ့ပြီးဆွေမျိုးဆက်ဖန်လဲမှုတွေလည်းရှိခဲ့တယ်လို့ဆိုရယ်။ဘလို့ပဲဖြစ်ပါစေဒီနေ့ခေတ်ရဲ့ Red Match Data အေးချမ်းစွာလှပနေတာပဲ။အားလုံးဒီမှာခီးတစ်ထောင်နားမေ့ဒီကနေနှမ်းကြည့်ကြစမ်းကလေးတို့ဟိုးကတောင်တန်းတွေကတိတ်လာတာပဲနော်။မုန်းကဆီယမတွေညုံပြနေတဲ့နေရာကိုကြည့်ပြီးကြည်နူးနေတဲ့အချိန်မုံနာကိုတငယ်ချင်းမိရှာရောက်လာပြီးမုံမကြီးဟောဟူတောင်ကြားလမ်းကိုတွေ့လာအင်းမိရှာဟူတီဝေးကြည့်ရင်မုံနာကိုတူတူလေးကပ်ပြီးတော့အဲ့ဒါတားမြင့်နေမြည်တဲ့ဟုတ်လားအေးဟိုမှာလက်နဲ့ကင်စောင့်နေတော့စောင့်ကြက်နေရဲ့တွေ့ဦးလားမိရှာညွန်ပြရမုံကြည့်လိုက်တော့တနက်တွေကင်ပြီးစောင့်ကြက်နေတဲ့စစ်တပ်ကိုတရေထားမိတယ်အင်းဟုတ်သားပဲဘာလို့တားမြင့်နေမြည်လို့ပြောတာလဲအဲ့ဒီတောင်ကြားလမ်းထဲမှာဘာရှိလို့လဲမီရှာနဲ့မုံတို့ရဲ့စကားဝိုင်းနာကိုအော်ရန်ဆိုတဲ့တငယ်ချင်းကောင်လေးရောက်လာပြီးဟဲ့ကောင်မလေးတွေညီတို့ဘာတွေတူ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 ပြောနေရလဲ
งั้นเราพูดเลยไอ้เนี่ยมีจังเปลี่ยนเนี่ยงั้นตั้งเงี้ยจริงเลยไอ้ตามเนี่ยเนี่ยมีเรามาลุงวิ่งสิเลยลุกเปลี่ยนเลยมิชาโอเรียสกัดจังยันน่าชงเมตตาบีเฮ้โอเรียสุยาลุงวิ่งสิแต่จีเด็ดลงชาบีอ่ะกูโน่สาวชาวท่ามาละดูว่ายังมีตาฟ้าซาสูเช่นตีรีจ้าริวละไอ้มาไม่ใช่ละเนี่ยว่าวิ่งยืดอยู่ลงมาละปะปะชาชามิชาเอสกัดจังมองเปลี่ยนเลยมี อ๋อมิชาไปแค่ไหนเปลี่ยนอะไรแต่สกัดเจ้านักการสู้ตายเจ้าในตั้งเงี้ยเจ้าตัวมีอะไรตัวมารู้ต้องยอมน้าไว้ลาบีกันเลยอาลองสู้เปล่ากูเทน่ากูเดียวจะเปล่าเปลี่ยนใจงั้นเทน่ามาไม่ไอ้เทม่าเจ้าเชนุเรียลูกก้าวยืนชิงมาเว้ยมาบุ๋มมาบุ๋มไอ้เทม่าสุภาพแม่ลูกสาวเชนุสีดางั้นพี่เปล่าไอ้เทม่าลูกตาสาเร่เป็นกุยสีเย่ไอ้เทม่างั้นสาวเรียตียายเสียดุสีดพี่ไหนเนี่ยไม่รู้เปล่าแต่คุณมาไม่เข้าบุ๋ม เดียวจะบอกเปลี่ยนนี่สกาวายุลีตันขับยิ่งยิ่งเนี่ยเปลี่ยนเลยตัวจอมีสวยเกาหลีเดียวจอมีอะดูไว้มาชี้ลูกแจ้งตาดูเย่ตาพี่เบี้ยวเจ้ามาเอาสู้เพื่อบีบูจ้าจัดเด็กขั้นสู้สู้เกาหลีเดียวจอมีเนี่ยบังบาริวกันลีตัวมีมีช่างใจจอมีอะเยอะอีกชั่วโมงละป้าดูเดียวพี่เบี้ยวเจ้าอีเนี่ยมาแล้วตุ้มยาวอันนั้นจริงปูใจจอมีเนี่ยป้าตีนูเวียนเปลี่ยนเลยมิใช่พากันอะบูดัสบีจอมีมีตาสุเนี่ยเนี่ยเงี้ยจริงเลย ดูกูน่ะยาชีดูพี่จามาลุมิชาอุรุตอมีอะนายมิเจียวถ้าจะมิชาตอมีอุปยอยสุเยชีนาเต้ตีดาวมิชาเอ็นนูตาปอกยานิเดียวจะบอกชาวพี่เนี่ยไอ้เนมีเรามาอุปสตาบีนันโอลาวนินิจิมาเอ็นนันโอยดูคุชีปะอุปดาสบีนันโอลาวจีเอ็นนันโอฮู้ล่ะฮึไม่เพียงไหนนะตอมีดินูเดต้าดินูตองจาเรามาเป็นนันโอชีอามาเลยงาตะเกียบพี่เรามิชาติจาเอ็นเรนชาทาร์โน ฮู้กันสิรู้งาอันไหนจริงหรือเปล่าเหี้ยเมียไอ้แน่นอนมาอัลลูดะปะสิรู้ไม่เข้าละเข้าดิสิรู้สุราแต่เนี่ยมาจังกูปีศาจเมียเล่าหนีจะเดะซาจะพูดกับจอมียาสิรู้กูเมียอันไหนจริงเนี่ยสิรู้ดูมีบาเรียตุ้มยาสิมาอัลลูโลยาเรนุเตรนจารุลูกแจ้งตาตาพี่เจจอมียาสิรู้กูเมียในมีอันไหนจริงนะคุณเลจิจอมีเปล่าละสิรู้เมียไอ้จามีเนี่ยเมียเนี่ยแน่นอนมาอัลลูโลเตตูเร เข้าป่ามั้ยล่ะเฮ้จอมีนี่อะไรชารุสวยเอ็มยี่นายจิมิโอปากยาเปลี่ยนเนี่ยมิชาเอสกาจังจอมีอะงาตะเกียบเปลี่ยนเนี่ยมิชานี่ไม่ยอมตู้กูเลยตัวมีจีนี่ผมมาหูเกาไทยนี่จอมีหนุ่มใหญ่จิมิโอผิวแพ้ผิวยาวเป็นกันกันเนี่ยเจ้าสาวนามาตะกูเรทไทยนี่เนี่ยชารุกูตุยมิชาลิมยันสวานี่ชารุนาตัวบีชารุหูตามยันเนี่ยมีเรามาแน่นอนอีสิเอซูไอ้แน่นอนมานี่มีอะลูลูตาซูเข้าล่ะชารุกามิชาหนุ่มใหญ่ตามยันเนี่ยมีเบกูมีน้องหุย
จ้าหยอนตั้วบ่งจ๋าเม่ติวงาบ่มาเม่ติวชารุกะมีช้าเยอมีบูตะลงส่องบีเยยุเปียวสู่ยินถ่าถั่วตั๋วเรมีช้าชารุกโกน้ำมะเลนายซวาจี้มีเดบาลุชารุกะตุม้าโกคักคักติติเปียวตั๋วละเลตอมีสู่ยินเลตู้อนายจิ่นเนลุท้าบ่ารออะคุมีเมียตู้อนายจิ่นตู่เลมะห่อกูตอมีอะตันเนมาอนายจิ่นยินนอตุม้าใส่เทยะนี่ชารุกโกตะนามีติชารุกะบะตูเนมาอะปองเตมะลุ่ดตับบูละมะติวဒါကြောင့်သူအနိုင်ကျင့်ခံရတာမိရှာတယောက်ထွက်သွားတဲ့ရှာရုရဲ့ကြောပြင်ကိုကြည့်ပြီးတက်ပြင်းငွေငွေချမိတယ်။ရာရဲ့ចောင်းလေးလာရေးခရီးကတောင်ကျင်းမှာရှိတဲ့ရွာလေးရအပန်းဖြေဟိုတယ်မှာစခန်းချတယ်။ចောင်းသားចောင်းသူတွေ9ယောက်တစ်ခန်း6ယောက်တစ်ခန်းနေရပြီးအခန်းတိုင်းမှာဆရာမတယောက်ချင်းစီရှိတယ်။ယောက်ျားလေးခန်းတွေမှာလည်းဆရာတယောက်ချင်းစီရှိတယ်။မုံမုံမိရိပိတ်ပြီးအားလုံးအိတ်နေတဲ့အချိန်မုံမိမိနာမည်ကိုခက်အုပ်အုပ်ခေါ်တန်ကြားလိုက်ရတယ်။မုံအိတ်မုံစုံဝါနေထားကြည့်တော့သူမကိုခေါ်နေတဲ့မိရှာကိုတွေ့ရတယ်။မိရှာ၊မိရှာအပြင်ကိုတိုးတိုးတိတ်တိတ်ထွက်ဖို့ခြေဟန်လက်ဟန်ပြတယ်။မုံလေးမိရှာခေါ်တဲ့အချိန်ခြေဖွားဖွားနေမိထွက်ခဲ့တယ်။ခန်းပြင်ကိုရောက်တော့မုံကအတန်ခက်အုပ်အုပ်နဲ့ဘာလဲမိရှာ။ဟိုမှာတော်မီတို့ဖွေးရတားမြင့်နေမြေဘက်ကိုခိုးပြီးတော့တွားကြည့်မလို့တဲ့။ရှာကိုအနိုင်ကျင့်ပြီးတော့လိုက်ပုတ်ခိုင်းနေတယ်။အိုး၊ဆရာမတွေတိသွားရင်အဆူခံရလိမ့်မယ်။ရပါတယ်။ဆရာမအန်နာငါတို့ချစ်တာပဲ။တော်မီတို့အခန်းကိုတာဝန်ကျရဲဆရာဆရာအော့စတင်လေသူကတွေ့ရနေရအိတ်နေရခုနဲ့အိတ်နေရတိုးနေရပဲတော်မီတို့ရှာရုပ်ကိုအနိုင်ကျင့်ပြီးတော့ခိုးထွက်ဖို့လုပ်နေရတာမသိဘူးမိရှားနဲ့မုံတို့စကားတိုးဝဝပြောရင်လမ်းလျှောက်လာကြတော့တော်မီအခန်းရှိကိုရောက်တဲ့အခါဆရာအော့စတင်ရဲ့ဟောက်တန်ကိုကြားလိုက်ရတယ်အခန်းရှိမှာတော့တော်မီနဲ့တငယ်ချင်းလေးယောက်ရှာရုပ်ကိုဝိုင်းပက်ထားပြီးတခုခုပြောနေရရှိတယ်မိရှားနဲ့မုံကသူ့အနားကိုရောက်သွားတော့မိရှားဟဲ့တော်မီနေလို့တားမြစ်နေမြေဘက်ကိုသွားကြမလို့ဆိုအေး
Nino wa lemla. Mishae pagaya. Bustabi doi mitazune. Jinni paio tu pibi. Domia nenge shendalu. Mole, tamaji the mi piano matiyo. Marane mo. Jang ma yo chemisene. Ama ni malu tini jai. Domio pue liani. Sharuga, miena, tuiso puyoni. Misha, mongbago jibi. Malule suri muyane midi. Monga malape nyesa mu pianeti. Aroni. Moya narema. Ludia kept your lightalu. O shasha at that jale yai. Mong edita u jale. Joyure sing to at the outing yai. Moya no pianile. Nyesu yamesa. Garule lime. Dilune domine tuya tinge chin lia. Mone misharua. Sharugu lampia kaimi. Dami nemi shie. Down jar lampago. O sulai twala jare. Sharuga shiani go chow chow lampia. Menu, eri nano, toalu mishahu. A sound with she a cakeani. Eri nano, she a tamo toarela, a jansuri. A sound we are, menu, baluma bewe mamahu. Domia chow chow lalane pioni, sharia sabu, naukani, chakane peyan labio. Mimia, eri nano, ma lotaso. Mimi si toachinello piobo. Gami, eri ma lota, mani. Tame eriu, shahashin in ebe toyara. Tea tain lanshaw toalu mishahu. Pio ngamia. The name of the car with Piana Yara. Ba? Ain't Nando Yashin in a toara. Hola, the Pinina. Hote, Tommy. Nga lima boots in the Mohobu. Dami name in a petta de Siganya. A gentin setequa. Menu Lenakania, be with my Mohobu. Nga pure as young Sama. Ha ha. Nga pia, do I at the tea, mula qua. Misha pia, bushabi doing me tasuye. Less wear or shiny. Mombaji appear, me manning at them, Maji. A cone no chin to yam, mamma bow. Naru miba in a mape your line. Lend a kind sitter car. Wink wink bay, mabby. Tommy is a cow, shallow cow, the two cow, shall I be? Mobu, me money with Tommy. Lend a kind sitter go. Dammy name me a winch and marry, top your anity. Naru mountoma. Me am in by even penny penny. Ha qua diga. Shashi, gunia go with you, gagua. Tommy, Doro, Tommy a shallow go, not a chair, I may piano. Misha catcheche obi, darsi nighty. A now Misha abe. Sharo, name Bama Pionio. Naruwe lamp yabe. Ujama lanaka in Sitia, a wimakan in a pian lilabo. Yabe ligongli than shui, lan shao yare luwe, the bo tajarabo. Malule, Misha sakata, domio sharupa yin jatare. Mure, Tininya game betu jale. Tinone luhipa bui. Kami, teacha sanja. Tina doego betu mamalas in it, jala. Taka long joy, tita, boo, dinchapu, and make beetai. Hogeva bui. Buizu dua, do ye tabeniago, sissi, majabi, lay a trap. A loom waiton, two in it. We in a catin deo, shoo shine like me. Think we nella, bayanella, matibi me. A loom we piani. Ain't we in now, shoo shine me, buizu do. Count it, make an air pibi. Nebo, leta, dorori. Boy, boy. Durubui, jotia, leta, dolu. Naga, oh, he call it. Morin and Luhitole. Eddie Yanao, Shushai, maybe, later, me your dolly. Eddie now, Eddie Mule Jana, second coolo, Yanwin Dobby, second in Mashi, that she meant the meow, a more jar dossi dolly. Damien name me Mashi and Nando, Susan Mu Twana Dari, Galita Dai. Damien name me Mashi and Nando, Susan Mu Twana, Galita Daika. Damien name me Win Mashi, sit at second tire, Niao, Shauke Dai. Second in my Galiri Alo, Mamiolin Tari, mean Gwen, Dreenite. Sakani mashi, lenakainui aloa, shao ya nia mawe, nini tai tai, leta, ebio ni jai. Dinian guinu jibi, domia daha, o he shi morori. Ha ha ha, naru la mesulu, a sanui ebio dora nima. Ha ha ha, naru la mesulu, a sanui ebio dora nima. Eli, a sanui, a gong eni jai, jio. Domine tuye tinge genui, leta, ebio ni duru jibi, daha shi moni jai. Mishane monuli, ตรุจีบีอ้อนี่จ๋าดิโลเน่ม้งนูกะลีตะไตไอ้เปียวนี่เดอะซองละเน่ไก่นูเผ็ดบีตองจาแลต่ายชอกจ๋าเดญะอะหมองมาตองจาแลมีมิชิเวตึกใส่นี่เดจอมมี่ดีละมีวิเลมิชิวม้องเนียเวเปียนย่าวะมีชาคะอุ๊อุตันเนตองมี่โอเปียวไลเดฮะดีอิจิยอกลาบีมาเสร็จตั้วหยอมีชาเยม้งเลไลตาไลลายาล่ะศีเนมาตะไถ่ไถ่ไอ้จิงชูอีมุ่ยเปียนเนชะเน่ตะคู่ชะไลบี Monga Luibi, Janet Duri, Alon Le Jagone. Mongaji, alone Taina Nirete. A shiva Mount Duriani. Shuya Alina de Ku, Mielayai. Eri Shuya Alinao, Dad or Saitini Ete. Eri Alina Nicalaro.
Ari Alina ma, Ainu Mewan Data Marshie, Shiki Ainia Mesadue, Meni Menda Wissong, Sim Yami, Sound Tao, Kai Sound Tai, Lutiago, Twilayare. Oh, Tiabatule. Ari to ye show to ya, Tiji Kanya Lone, Susha Taupari Mewanine, the time we are, to ye shinjamu, Popiani, and Nayane Shuyang Satai, Shiki Yang Menda Wissonga, to ye cante mu, Piswa Nidia, Pulwari Namwili de Tawa. Young Peggeriba, compound or dead ma, she may be. Eri Namuya, Shuya Anakone, Niye Suini, Peremiao, Sainia Tashini. Eri Dua, Momati, she bet dead, Kalan ma shabby, Momati. The Miname, Momatino. The Mew Tinulai. Momati. The Miname, Momatino. The Mew Tinulai. Diabo. The Miru Lysha Nigera Jagabi. Akumabe Dridori. She? The Miru Lysha Nigere. Hola. Hote. The Mima, Mitazu in Peneyashine. A media out she yellow, Uyroaro, Kansa Mide. Momaji, eri to ye sakata, and of me tatuare. To mama, Migan to Veshia, eri to a tinire. Erilu, teta, timima. To mam, you how nema. The rim mima talking, triare lune, to need the out tinare. Eri to a, lacu santami, to ye lepawao, mo ye come or capawa ten lighte. Erina. Ari tu ye mnyalouni me sen tuabi, no kani saka tanui trapo lare. Eh, the mia di miu jaunia jabi be. Oh, the tan nanga by mibo jauninu, ngamatida o. Diniama, the tan nanga by mielu piora. Dineke gabatawama gentoni, tantamasaya genwe chune, tayoni ye kankana, alo yeji, nanga tananga by miboma, the tan nanga tananga, tayon saita, ari nanga nakuye. Gunu sasa mudra pibio. Shinjiri and loop wazi itinje. Nyan janswa a do shindre nitai nambu. Kabakula tamaka apweya. Chama betare. Tantaman simye too. Nanganuya lainayare. Shui nangan yiboma. Yama bidra tama betare niyama. Tanyon quinlibi. Winanriale. Ari tama tayo dremari nitayare. Uma apye. Kabah tama betare simye too ya. Yama nangan ta tua. Shui nangama. Jampi, trapi, suwazu. Eri tu, dota, pibi, naka, luria, lailare, suwazu. Shui, nangene, mashie, mima, tayon, wineo. Eri tu, piwi. Eri tu, naka, luri, salai, lumisharo. Tayone, shinyare. Shui, nangan, ta, deoka, lene, kailu, pisi, dota, kene, pisi. Mima, tayon, bawi. Mima, piu, shui, ya, shansare, lu, mayure. Luta, bi, trapi, lai, pisio. Tayon, wineo, winbi. Salai, penguin, machio. Tanyawa to sing, Shin Jeswa, Uwidine, and ye Pishin Yare. Now Ubama to Kuinine. Yama be ma she, American Tanyong. Yamari tota gene bowie. American be on so. Yama shansari lose you mate. Ari need to be. Yama be ma lutabio. American Tanyone win be toire. American Nangan tatao. Yama be a sherry. A ting co swabby twa penguin machine. Do ye Tanyawa to sing, Uwidine, and ye Pishin song ya yare. Tata, shue nanga. Yama tayong pumu season betai minia. Yama by me lu so naidalu. Yama by me lu so naidalu. Yama by me boma. American tayong shong saipu tamma betai minia. American by me no mayunine. Ta dineke luba pwesi, nanganui alo. Yinuswa tamma tari. Tantaman saya uri pite. Mawa tumau jiniswa pioni eitu. Namalinaiswa jini me. The mule could drivisuro. Matagin tamia. Bari tata nandoma, la ni yamino. Bari tata nandoa, uiro ye aime. Uiro ye aya, the mea aime li. Uiro ne lani malatami. Moa e tu ye sakao, balupian pia mamatiu. E tu ye a tan osa abine, natanu gauni. E tu ye saka tanima, a mima po nine, nyung e genuine shiniala. Montarina lo gauni mire. Pata tu ye sakari, a lulio naka mi dorale. Ari tua patule. Ari tuye nakanuima. Chumye ne pioni shinigere. Ari now ari tua. Moye lagu swebi. Latami. Bari tata nano. Tamiu laipiame. Moa senyu kantaya tulu. Ari tu kosao yao. Menyensami laipa lagere. Tanja lashao la biyena. Mo duinayari mienguya. Vio naizia. Downri jare mashie. Tekanaya lumpien jima. Miri tainting lenine. Tatai ji. Ari tatao, big guy, tari. Ea ma takai yaji de kua.
ซีเลียตาพี่เบี้ยตะคู่อาป่วยนี่มองเนี่ยเอริตูรู้ป่วยนี่เนี่ยตะการนี่ตะเส้นเทวเวงแก่ใจป่าดีจัดจ้านั่นตรงงาจัดสิเมนตามาเต็มมาซิมวยเอซาวน์เนาะเบียนตะการีพี่เบี้ยงี้นี่เมนตามาเต็มเอานาวเทนโดอุยเกนัสขัดตัวตัวยาวเลยเมนตาลีอเมลีบาลูพี่เรียนบอกตะการพ่วยทาร์ลีตะการอมยากรนอมมาเบี้ยพันตานั่นสาวเชียดิญญาตะการไปมีไม่เอฟุ ตัวเองจะได้ยอดเพียงจะได้ยอดมาทาร์เลยที่โดเกนเนี่ยเปลี่ยนไปตะการีตะการีสวยไปเลยเดี๋ยวเสียสาวเนี่ยเวมาร์มินตาลีพันตานั้นสาวเชียดิญญาญาเนตเตติประตูมาไม่ได้เอาลูกมาทาร์เลยมาเตียนยันน่ะต้องมองตีเต้นตัวเลยมาเตียนเทนโดยเกนเนโกตะเช้าวิจิเขาว่าตะการลงพื้นนี่เป็นเทนโดโจจิตัวเองแต่มาวิสงสารวิชาวเปล่าเส้นยันทายที่นั่นออกมาตัวเองมีบ้าบูบารีและแทดดอริยะ ดาวน์ทันสาวนั่นเองแกน่าสุดเลยมิวตมิยะมิตาสุเมชิบามิชิเนจีนันโนราลามิตาสุลูลาราบูโรพยาตะตะคเมโรตะตะตุยตะตะบาลาลูพีช่องนั่นเองแกน่าบาลีอิลีจีนันโนริมาชิเนลูรีอาโลลูพีช่องจาราเบมิมิยะซาโบแกน่าตุลูเสกันมิวนุยรีลูพีช่องน่ะมิมิโรมิตาสุเยกันจะมาสู้รอมิเมมเทมาอูมินดาลีเสียงสาวเวมาโร พันตานั้นสาวเชียงเจ้าลาบาลีเมก้ามาวิเกนเนย์พันตานั้นสาวเชียงสวยเพ่งเพ่งตัวเจ้านี่รอลาเบอเมลีมินดาลีเอจะมาลีพันตานั้นสาวสุรินเมจ้าอยู่เนรีชูเปาเชนตะลุลุดูมาคายเชนตะลุพี่ลาตูเน่ไทยไทยมาด้วยบ้านเนตูไม่ทุกทาตะลุเอเลยบ้านมินดาลีเอดิลุเน่มาเจนเดียวมิไม่เบียวสาวเจ้าเอเลยดอเรแค่เนี่ยเดียวแค่เนี่ยแค่ตัวตัวทั่วตัวบีตูแค่เนี่ยสาวเจ้ามี แต่เอเอมาไม่ทราบเองกุยนี่รอเลยป้าที่จัดจ้านนั่นเอาเงินตะคุโลที่นี่ญาจะมาป้าแต่มาไม่จ่ายเอาได้สิ่งนี้เลยบ้านลุงเลี้ยสุโลพันตานั้นสาวเชียงยันแทนเนี่ยไม่ได้ยังที่นี่ทุกอย่างไล่ตาจ้าเมตุไม่ยากที่นี่ญาไม่ชอบตาเนี่ยมีไม่บีป้าแต่จ้าทำมาจีบเอซีที่นี่ญาเปลี่ยนทว่าตาด้วยอะไรประตูมาสู่พันตานั้นสาวเชียงกุมยาเชียงขยามเองมองว่ามีมติลูเซนคอยเอาไล่ลากันเนาะ บรรลุมาเทมทายในยาวด้วยระยะอันลงขึ้นมีบีจีเจเทวาแค่นั้นลงในนั้นดอยมองจีนี่ยังมาเวอันนี้นั้นดอยมองตรีเล่ไม่มีเอาตัวเสียงด้วยระยะเลยเชื่อเฮาอินทุกข์เยอะตัวเองเพียตัวเลยมองเบียร์มีมติลูเซียเชื่อปารีจัดจานนั้นดอยคิดในอันนี้นายอยู่นี่ทุกอย่างติดเปลี่ยนท้ายสูบไปเมื่อเชื่อนั้นดอยเวอุยรัวปุตตะโบจามีเลยมองเนี่ยลูเซโนนั้นดอยสูบเชื่อได้เทวิงแก่ใจ จีมาแค่เทไลเตพี่เจ้เชคินเลียมูนีเนอโลเทวาแค่นาเรศาอุยดีแค่นาเรนันดอยะอุยดอตรอจอเจนทาวินตะคู่บาเวตมีเยลูเซนลุยะมองเยตรินเซตเดลตินีเดอลาเปียวไลเดอเจนทาวฮู้ล่ะฮู้เดตมีอเมียอเมียมาเตโกเทวาลาปาเรลูเมียเนดีนันดอยะโฮชีกาลาริรองะลุงยุยปาตาอิอมงเตียริลุงมะซันเนยัสเซชินริชีเกเร เนี่ยทางมองมียาสวาชาสุนี่ปองมียาสวาจารีที่ปารีจัดจานนั่นตัวนั่งยันวิมาไม่ได้ยาสตรีแข่งกันยังไม่มาเที่ยวเองน่าจีสวางูจุ้ยเต้าเข้าตันเลยเป็ดเต็นท่านนี่แค่เรื่องเช่มองมาจีเด็กกาลาตะคุสีนุ่มเยาว์เบียวเบียวสูนี่เลยไอ้ลูเซียนสกาวริวน้ำมันเลยไปไหมบ้ามันไม่ตีเลยวันนี้มุ่งชุบเจเน่ตัวเองแข่งสายใหญ่ที่นั่นหน่อยอ่ะเจนทาวีเดล่ะ มองวันนี้มูรีเป้ส่วนนี้ที่นั่นหน่อยอ่ะบาลีนี่ไม่ใช่ยังชีวิตพิจารณาเกเรมองไปจีมิชาชาร์ลต้องมีเนตเงี้ยเจนุยบาลีกันลีตัดไปคือเราจะไม่เสียมาอนาคริชานี่เจ้าจีโมเฮลัยสูบจีมามูกังกังแค่นี้อ่ะบีบาลูเลสุโรโมเลมีกันลีรีเปียวนี่เราเสียเสียมาวิตีตัวไปไล่ชาจาร์ลตามยินเนมีเช่สิทธิ์สักแค่นี้บีกันลีตัดไปกูอีโมจารีเปียชาตุยาจามี แล้วนักการศึกษาเรียนไม่ได้ยาตัวรู้ภาษาเอี่ยวตัวเรศุลาเตียมาดูตัวรู้เอี่ยวตัวเราพ่องพิบุกันเลยเรียนยาดีน่ามีสิ่งเลนิจาราตุยลุเอี่ยผู้นี้ยาเปลี่ยนไปทารีลุเสียมาเรียวเปลี่ยนเลยเด็กแก่เราตัวรู้อะไรกันเลยเรียนเนี่ยดูคุ้มมาโนลาจาระมองโนกันเลยจะตายเลยดีแล้วนักการศึกษาเขาเพียบีจุดหมายที่เว้นตัวปีกามาบรรลุเพียงลุดีนี้ยามาเอี่ยวยาเลยน้ำมาเลยนายกันเลยอาลุน้าส่งติงไรจ้า อารมณ์ไม่เนี่ยฉันเอาชิวใช้ไปเรียนเอาอารมณ์ไม่เหมียวไปเอ็มอจ่าตัวเลยบาสูบามาไม่ตีเรา
မောင်လေသူမကြုံတွေ့ခဲ့တဲ့လူစိမ်းနဲ့နန်းတော်ဟာအိမ်မလာတကယ်လာဝီခွင်းမရဘူးအဲ့ဒီလူစိမ်းနဲ့စကားပြောနေရင်မောင်အရင်အိတ်ချင်လာပြီအိတ်ပြောသွားပြီးတော့နိုးလာတော့စစ်တပ်စခန်းထဲမှာတငယ်ချင်းတွေနဲ့အတူတူနိုးလာခဲ့တယ်စမ်းချင်လိုက်တာလူစိမ်းနဲ့နန်းတော်ကြီးကမောင်ရဲ့အိမ်မက်တစ်ခုလားအိမ်မက်ဆိုရင်အဲ့ဒီအရှာပြပြပြတ်သားထင်ရှားနေတယ်နောက်ဆုံးတော့ចောင်းလေးလာရင်ခင်ရပြန
ตัวเราจูมีได้หามาเลยกูบอกว่ากูไม่ติวยาแบบคู่ทรายเลยลูกไม่รู้เลยสาเหตุคือมันไล่ยาลูกอันนี้ไม่จริงอ่ะมูลูกคือเราควรมีบีปูพี่เปียวลูกชาตัวเลยเบี้ยหลังแม่มาตีอ่ะพี่สาวเปียร์บอกฮึมองว่าเราตัวเราตามีเอกสารอยู่มันนิดแต่บีเมฆกางเงาเหนียวอันเลวบีจะมาแต่ไหนเนาะมีเมียมาแก่เราหมดละอุติมองว่า ตัวมาอุดีอ่ะไปข้าสู้ๆใส่จีดตาเลยบีป้ามาวิ่งไม่เปลี่ยวเกี่ยวตัวมาขี้ยาเปลี่ยนอะไรเนี่ยอุดีมาตัวมาแค่นั้นลายบีแต่มีมอกูเอ็มมาจะช้าทุจาระตะคุกพี่ตีนะเช่ไม่พี่บอกพี่บีอุดีมอกางตั้งยังไงเนี่ยเปลี่ยนเลยตัวเลยบรรลุไว้สู้ๆเช่าต่อจาระเลยตอนเรนีนั่นเนี่ยมาราลุยปุ่นยังปุ่นยังตันรีมอบีใจต่อจาระเช้าอารมณ์ปงมันเปลี่ยนเลยเล็บปากเขยบีทีนี้ท้องเสียใจเจ้าบุญเลยบี ปัสกาเกโก้มองไปที่ชาวเคเรมองจ้องลีลาเอกีมาด้วยกันอะไรที่เอาเทมาเอ็มเอ็ดคู่เอ็มหมดละปัสกาบอกว่าเซมีเจ้าเนี่ยเวลาเราก็เป็นการแนะจีบว่าจ้าจ้าอย่าเส้นอะไรมีชาวตัวใหญ่มองพี่กาลูกคนนั้นลูกเจ้าอย่ามาเลยอ่ะแค่ไม่เจ้าอย่ามาเลยอ่ะแค่กูจ้างกูเวทีเฮ้ยมองมีชาวมองด้วยหรอวันตาอายาโน้ตเสด็จมีชาวมองน่าเปลี่ยนอะไรมองอย่าเล่าจะพักกูด้วยใช่ไหมจีมองไปหรอมอง นี่แต่เมื่อจีตมีตาสุรีมีปัสกาสีไหนเนาะเมื่อเราจ้ากาสีนี่เนี่ยเมื่อเราตัวยาตุกามาเลยมันตัวบุยนุ่นยิ้มมาไม่ได้เจ้าละเอ้อมองยังเทมามีชายสกาวพี่เสียพี่ไม่ใช่พี่ตัวเลยเอริเจอเชฟยังเสียกาฮงแต่หนุ่ยเนี่ยดูการคนนี้สีแค่ชิเมชิลียาลายการันยาไรเจ้าเนี่ยเวลาเกเรเฮ้งั้นเราเจ้าเนี่ยไปดูลาลาเลยฮะมีชายเนี่ยมองนุสกาซาพี่ตัวบีเอริการันเวสิเวนซาตัวใจ ปริตมยาเชนที่นี่เป็นสมุทรทะเลในเวชนาจิมารีน่าเสียนไปเยอะเลยปริตมยาอาลูเจสุติมารีเชน